ရှင်မသိတာပါရှိတယ်ပြောပါအောင်ဟမ်မလည်းတနေ့တနေ့အဲ့ဒီမိကုန်မကုတ်ကုတ်ပြင်းပြင်းမင်းနေတာဟာမသိသေးတာပါရှိလေဒီဘောလူလာအဲလူအပ်တယ်ဆိုရင်လည်းဘယ်လိုသိအောင်လုပ်လဲအဲ့ဒါငါ့ရဲ့မူပဲဟုတ်ပါပြီဟုတ်ပါပြီအဲ့ဒါဆိုလို့ရှင်လေအဲ့လိုမသိသေးတာတွေသိအောင်ဘယ်လိုလုပ်မလဲဆိုတော့စူးစမ်းဖို့စူးစမ်းလေးလို့လည်းရှင်းပြခဲ့ရုံလေအော်ဒါကတော့အမြဲတမ်းပုံစံကကြပဲရှိမှာ
အဲ့ဒီ6နှစ်ရရေအတင်းတလားနှစ်တလားပြီးတော့အဲ့ဒီရေတွေဘယ်ကနေဘလို့စီးဆင်းလာတယ်ဆိုတာကိုနေသိကြတယ်လေ6နှစ်တော့ခုန်ချတယ်ဒီအဲ့ဒါအမြန်ဆုံးနဲ့အလွယ်ဆုံးမတတ်ပဲဒါပေမဲ့တခုတော့ရှိတယ်အဲ့ဒီမက်သက်ကနင်တို့ငါတို့အမြဲတမ်း modern ဖြစ်ချင်တဲ့လူတွေအတွက် special ထုတ်ထားတဲ့မက်သက်ယုံကြည်ဖို့တော့လိုတယ်နော်အဲ့ဆိုရင်ဟို6နှစ်ခုန်ချလိုက်ရမှာပေါ့အေးဆိုရင်သာခုလို့ရှိအများအာလူတယောက်ပါတဲ့မြစ်တမြစ်ကိုတဲ့တသက်မှာတစ်ခါပဲဖြတ်ခွင့်ရှိတယ်ဘာဖြစ်လို့လဲဆိုတော့နောက်တစ်ချိန်ဖြတ်ရင်အဲ့ဒီမြင့်ဟာလည်းမတူဘူးလူဟာလည်းမတူတော့ဘာကြောင့်လဲမသိဘူးအချိန်ကြီးကမြင့်ပြောင်းနော်နိုင်ရည်အချိန်ကြီးပြောင်းနေတဲ့ရွေးကာလပတ်လုံးအဲ့ဒီလူဟာဒီမြင့်ကိုဘယ်နှခါပဲဖြတ်ဖြတ်သူခံစားရတဲ့ feeling ကလုံးဝမတူဘူးဆက်ပြောပါအောင်သမီးရဲ့သမီးပြောတဲ့စကားတွေကအင်မတန်နားထောင်မကောင်းဘူးပြောစမ်းပါပြောလို့ပြီးသွားပြီ။ဟမ်?တကယ်ပြီးသွားပြီလား?ဟုတ်ကဲ့။အေး။သမီးပြောစရာမရှိတော့ဘူးဆိုရင်ပြန်ပြောကြည့်။ဟုတ်။သမီးဆေးသေးကောင်နဲ့ကြီးကန်းပုံမြင်ကိုကြားဘူးတယ်မလား။အေး။အခုအချို့ခစ်ပေါ်ယဉ်ကျေးမှုတွေဟာဆင်းသေးကောင်နဲ့တူတယ်။ဆင်းသေးကောင်ပေါ်မှာငါတော့တသက်လုံးစားလို့မကုန်တော့ဘူးဆိုပြီးမျောပါသွားရဟန်နေပြီးတော့သတိရလို့ပြန်လဲပြန်မြင်ရောကမ်းမင်းမင်းလမ်းမင်းဖြစ်သွားတယ်။တမီးကိုဖေဖေကအဲ့လိုမဖြစ်အောင်သတိပေးတာ။ဖေကလည်းတမီးအဲ့လောက်ကြီးလည်းမဖြစ်သေးပါဘူး။ဖြစ်ဖို့နီးလာတယ်လို့ပဲတမီး။တမီးကအချိန်ကိုဖြုံးလို့နဲ့တမီး။ကဲပါဖေရဲ့အဖေဘာဖြစ်ချင်တာလဲ။ပြောအဖေသဘောကျတယ်တမီးဘာလုပ်ပေးရမလဲ။အဖေရဲ့မီးလို့တော့ရှေးအောင်ကျန်းစာအုပ်ကြီးကိုလှမ်းပြီးတော့အဟောင်းတွေကိုအကောင်းကြီးရှာ။ဖေအားကြီးလုံးအောင်ပါလား။တမီးစကားကိုမြည်လေးပေါ်လွှဲချမပြင်းနဲ့ဖေဖေသမီးကိုတဲ့တယ်ပြောနေတာသမီးအိမ်အောင်ပြုတ်တင်နေခပ်ပါသမီးကိုစင်းသေးပေါ်အတင်းတွန်းပေါ်နေသမီးထောင်တန်တဲ့စကားရေပေါ်ဖြစ်အောင်လုံးမပြင်းနဲ့ဖေဖေသမီးကိုပြောနေတာအိမ်အောင်ပြုတ်တင်နေပြီလို့ရှင်ရလဲလေပူစရာမရှိပူနေပြန်ပါပြီအချိန်နဲ့ကျသူ့အကဖြစ်လာလိမ့်မယ်လေဟေးအခုအချိန်ကလွန်ကိုလွန်နေပြီကဲသမီးစကားဆက်တုံးတမီးကိုဖေဖေပြောမယ်။တမီးရဲ့အိမ်တော်ရေးကိုတမီးရဲ့တမီးစဉ်းစားမလား။ဖေဖေတို့ကစီစဉ်ပေးရမလား။ဖေမှာပလန်ရှိနေပြီမလား။ပလန်ရှိလို့တော့မဟုတ်ပါဘူးတမီးရဲ့တိုက်ဆိုင်သွားတာပါ။နောက်မီးရွာကအဖေတငယ်ချင်းတထေးကိုထေးကျွယ်ချီရစလာတယ်။သူတို့စီမှာသားတယောက်ရှိရယ်။တမီးနဲ့သဘောတူရယ်ပေးစားချင်တယ်။ဒါပဲမလားဖေရဲ့။ဖေမီးရွာတငယ်ချင်းညီကုန်းပြီလား။အဲလောက်တော့မတောင်းဆိုပါဘူးတမီးရဲ့။သူ့သားကိုလေ့လာကြည့်ပါတဲ့။ဟွန်းตุ๊ต้าโหลีลาจิบาซะรอบ่าละตะมี้อ่ะตุ๊ต้าชื่อเนี่ยกูตั้วบิลีลามาหอบบ่าพี่ตะมี้ตั้วลีลาบ่มะหอบบ่าวเฟเฟ่ขึ้นปิ๊กเจ้ย่าโหลชื่อหินเนี่ยตุ๊ต้าโหลีลาบ่หล่นไล่บ่าเม้เด้กูตะลุจม้าโหลชื่อบ่ามาไต่เมียนเลยบุเนาะฮ้อบ่าอะกูไต่เมียนนี่ดาลีนี่บ่าซิมวยเอลีลายงเนี่ยเมียนซื่อเนาะบ่ามาจิบาลาบ่าซิเอกรีเมียนก้าวเนตุ๊ตะบ่าเนี่ยเกยอีซันเนသောင်းတွေကလူနေကဘာတဲ့ပုံကြီးကျဲပြန့်နေမမစင်နေတယ်။ကဘာလေးမို့ဒီဟာကြီးကဘာကြီး။ကိုစမ်းမှလေနင်တို့ပြစ်စားတယ်။မပြစ်စားလေနင်တို့ဘာစဉ်းစားပြစ်ကြပါ။ဘာကြက်လဲ။ဟိုနောင်မီရွာတော်သားပြစ်စားပြောလို့မလား။ရော်ရော်လေးပါဟာအန်ကယ်ပြောသူလာတဲ့အခါစုံစမ်းလေးလာရင်ပြီးတာပဲ။ဟွန်းအဲ့ဒီလောက်တော့မလွယ်ဘူးနော်။ငါအဖေကြောင့်ငါသိတယ်။အဲ့ဒီစုံစမ်းလေးလာတယ်ဆိုတဲ့နေရာမှာခိုင်လုံတဲ့အကြောင်းပြချက်တစ်ခုကိုပြနိုင်ရင်ပြမပြနိုင်လို့အောင်ငါတော့အိုးအဲ့ဒါဆိုရင်လည်းအိုးလိုက်ဟဲ့မအိုးနိုင်လို့ပြောနေတာပေါ့စိတ်ညစ်ပါတယ်နေရလဲတူတူအဲ့ဒါဆိုလို့ရှိရင်လွဲပါတယ်ဟာလူတယောက်မှာအပြစ်ရှာဆိုတာလွယ်လွယ်လေးဟောအရက်ပူတယ်အသားမဲတယ်သွားခိုးတယ်အဲ့ဒါတွေပြောလို့ရတာပဲဟာနေရလဲอืมအဲ့ဒီဟာတွေတခုမှမရှိဘူးဆိုရင်ဘယ်နဲ့လို့ဟဲ့၆ပြစ်ကင်သဲလဲစင်ဆိုရင်လည်းမတတ်နိုင်ဘူးလေမျက်စိလေးကိုမေးခေါင်းလေးတော့မော့နေလိုက်တော့ဟာစိတ်ညစ်ပါတယ်ဘာတွေပြောနေမှလည်းမသိဘူးအေးဂရီ
Amali, sao you, Pachin, something. Maruka is a garo, Namatamane. Never about Godo, a general by Pavo. Do you know Gomu near me and the two most sap having in it? Oh, why? If you like. ตะมี้ผับผู้แล้วซาวดีเลยมาโอ้ว่าแม่น้าแม่เตียแม่สุเปียปาเลยโดดเลยโอ้แม่มานี่ลุเมียอ่ะโตข่าบาเว้เฮ้ติมาเนาะโหนิผับผู้เนี่ยซาวที่อาจารย์นี่ไม่เปล่าเนี่ยโหตะช้าเจ้ามาเลยไปผิดแล้วเนี่ยบายวยเปล่าล่ะเฮ้ดานี่ไปทักกันเลยจ้างานนี่นาดิแล้วอู้ล่ะโหข่าหาลูกมานอนไม่ติดหรอกเลยบาเลยโดดเลยโหตุนยาติโกชาลุเมียเอง กูมาชี้แอ่เป็ดดิตุนยาติเอาพุบ่ไล่บ่อะสุดิตะคายถั่วไปว่าเลยเฮ้ก้าวเลยก้าวเลยไอ้นี่ดอกเงินเลยก้าวเลยบ่ก้าวน่ะบ่ก้าวน่ะฮะอมลีอ้าวบ่เฮ้กูตะคามาบ่ตุ้ยผู้บ่เมียนผู้บ่ติมผู้ได้ลูกเดียวไอ้นาเรางางามาชี้โหบ่ชี้แม่ชี้แม่อะเป็ดดิโหชาจังนี่ทุบ่มาเมอะนี่อ้าวเฮ้เฮ้ตุ้ยมาว่าเวงาเราดิสิทธิ์ดอกเนี่ยเออๆๆยีเลยยีแล้วมีเนี่ยก็บ่เลยไม่ยีเนี่ยหรอ ไม่ได้ก็คิดลุงเนี่ยเดียวผิดพี่တော့ก็คิดสันนามณีได้ปุ๊อตันจองตက်ลุยายแย่ตาเนี่ยพุ่งจองมาตัวณีเลยดิฮะดาก็ตุบวะตุเอจังณีดาเว้ยบะตุก็จกพะไปลุแลฮ้อเปียอจุกก็ดุขะไปณีดาเปียจุกก็ดุขะไปณีดาอะกุจิฮะจ่มมาพี่โอจีโอมาเนี่ยสันเสร็จแล้วกูไปตัวละแลกุ้ยเนี่ยแล้วกูไปตัวจีอ่ะดาเว้ยกูรองแล้วกูไปปี้ณีอ่ะดาฮะไอ้นี่ลุดิกูตุลุมาไม่ลุดิดาเนี่ย โอ้ตู่มาวาสนามาป่าล่ะเบ็ดตัดไหนมาไม่เลยใช่อะกูรอตู่วาสนาปาบิสิทธิ์ဝင်ซาละอองลุลุยาได้นี่จ่มมาชื่อดิอ่ะบ้ามาเลยโตอมิเฉิงจ่าได้มาบ่กว่าเฮ้อันนี้โหมินลีลีปี้สงกูมาตุ้ยกูจะเอาดิอืมมันน่ะซอบ้านย่ารออายุงซุ้งกันจั่วมาตุ้ยฮัลโหลนาเลวา เอาเดี๋ยวแกนามิเปียวซะละจ้าล่ะนาเลวานาเลวาโหชิเลตะนูฮะลุนเลจังไงจ้องเลลาล่ะเฮ้ก ya
Jangan lezia pasi ni am ho. Kaisa si lula. Ho baya, lori si jom ni dah mama le. Ho, siapa lupa jeng ni le? Ho, kaisa jeng si lula. Cepat nuh bermali. Mana nuh ni? Ya le. Ho kau mesti dong si lah. Asih dia boh jauh naga. Eh, di mana? Siapa lupa mali dekat dia jauh sini. Anjami anjami langsau do mudi le. Kuro cua do le. Jauh ni dekat farm aku muka. Tengah dengi ayam bahatai lau ni. Baru amal eh, jangan gaya. Saya rupanya biru leh asyik dia zaudin. Kuro cua, tapi ni gua muli orang ni dali. Saatin kuro ni dama tu lau cuza le kuro. Tapi apa masih mampu? Tapi kau marah jangan gaya. Di dalam asyik doa, ngengai yuan ni, ibu leka amat besar le. Dahmiu biar dah, tapi bau dia utuh dahmiu. Aku memang ni, lu malu. Oh, jangan gaya. Apa ya? Oh, dekai iba lah. Bagi saya masih dulu, dekai. อะไรวะไม่อยากหาลูกของไม่ก็มีพามีเอาไม่ได้พี่อะไรทุกคนที่เห็นเจ้าเนี่ยคุยพี่มาหมดเลยโอ้คุยเลยจูบีโอขอบีโอมาหมดเลยลิจิเนี่ยเอามาไม่เอาคุยอยู่ไม่เป็นเสียงเดียวไม่พอแล้วเด็กเฮ้ยก็ไม่เอาฮะเพราะอีไม่อีอูจิอูมาหูส่งพี่ไปหรอไม่อยากคุยอยู่ไม่พอแล้วเฮ้ยไม่อูจิอูมา สุดพี่อยู่ในห้องเขาล็อกกี้คุณลุงสุดพี่ปิดตาหน้าบ่าวมาสิ่งของลุงสิ่งของลุงสิ่งของไม่เอาบาริมันเล่าว่าดีลุงดูฮะแต่ทว่าเล่าชีเดียวอะไรมันมีอะไรมีอ่ะล็อกกี้จะคุณลุงไปไหนมีองค์มีลุล่ะฮะไม่มาวิ่งอ่ะบุกอ่ะไม่มาเล่าเสียดีมีอะไรเจนนี่เลยเลี้ยวอุ้ยยามเองเนาะโอ้นอกจากกับวัยยาวนี่กูเราเนี่ยอะไรกูเนี่ยมันไม่โอชัวเอาไหมวะเนาะอะไรไม่รู้เราดูลุงมารู้ไอ้เนี่ยนึกว่าสับปะรดมาเลยอ่ะพี่เล่าแค
အဖေမြည်ကျွန်တော်ဒီဟဲ့ကြီးညို့ခိုင်းပေါ့ကြီးညို့လုတ်တက်တာပဲမင်းရှိနေရဲ့တန်းနဲ့ဒီကြီးညို့ငါခိုင်းစရာနားกว่าဟမ်မခိုင်းနိုင်ဘူးဟဲ့ကောမင်းငါတော်တော့သိရနော်ငါအကြောင်းမင်းသိရနော်လာကြောက်မလားဘေးရဲ့ဒီမှာပဲနေပြစီဒီမှာနေရလို့ပါဟုတ်သားပဲအကြောင်းတကရဲ့သူပြောအောင်မနေပါစေကောင်းတဲ့အလုပ်လုပ်တာပဲဒီမှာမပိတ်ပင်အောင်တော့ပိတ်ပင်ငရဲကြည့်တတ်တယ်အချားမကြည့်နဲ့ကျွန်တော်ပဲကြည့်နော်အဲ့ဒီကြောင်နေတဖွားမှမခွာပဲတက်တက်လုံးနေလာတာဟဲ့ကောင်ရာမင်းနဲ့ငါသားကိုရှင်ရှင်ပြီးစကားမပြောနဲ့မင်းကနောက်ထပ်ကြည့်လို့ဘာတစ်ခုမှရှိတဲ့အကောင်မဟုတ်ဘူးကွာဟမ်အဲ့ဒီတော့ကျောင်းကဆွညံကွညံလေးစားပြီးတော့ဘူးသူကြည့်လို့ရတယ်ငါသားကနောက်မှလှုပ်ဆရာတယ်အများကြီးရှိသေးတယ်မင်းနားလေလို့လားပွားမယ်မတော်တော့ကိုမင်းသိတယ်နော်ပွားမယ်လို့ငါပြောနေကျုံမလိုက်နိုင်ဘူးအဖေအဖေကျွန်တော်တာသနာဘောင်တဲ့ဝင်ဝင်ပြုတ်ပါမပြုတ်ဘူးလို့မင်းငါပြောနေတယ်ဖလားခိုင်ကဟမ်မင်းဖေးရလဲဂိုင်းဖေးရဘောရသိမကြည့်နဲ့လေအောင်ကြီးတို့ဖျာမင်းဖေးကြောင်းလိုက်ပြောတာမှန်လေအသက်ကြီးတဲ့မိဘတွေကိုပြစ်ပယ်မထားသင့်ဘူးညီမဖေးဒါသမီးတွေပါကိုတရားရှိတယ်ပြီးတော့တို့သာသနာမှာမိဘအုပ်ထိန်းသူခုမပြုတ်ဘဲနဲ့ပါတော့ဝင်လို့မရအဲ့တော့ဖုံဖုံပြောမယ်ပြင်းကြောင်းတခိုင်နဲ့ပြန်လိုက်ပါရောပြည့်စုံဖုံဖုံမင်းကြားတယ်မလားထားတော့ဒီလိုပြန်လိုက်ကုန်အတပြီးတော့တကူတော့ချက်ပါဗျာမားများတို့ဟုတ်တပြီးတော့ဒီစားဥကိုဟိုတပြီးတော့အိမ်ယူပြီးဖန်ခွေပြုပါဗျာပြီးလို့ရှိရင်တပြီးတော့ကြောင်းပြန်ပို့ပေးပါဗျာပြန်ရရတယ်ဒါပေမဲ့ဆောက်ကကျောင်းဆောက်နော်တိပါမပြေမဆုတ်စင်းနဲ့ယူဆိုင်ကိုကိုက်တိပါဗျာပြည့်ကျောင်းကိုပြန်ပို့တိပါဗျာကဲတိပါအဖေတက်တက်ခါခါစဉ်းစားပြီးပြီသားသားအခုလို့ဖြစ်နေတဲ့ဥစ္စာကသားအနေနဲ့အိမ်နောက်တာဝန်ကိုမထမ်းဆောင်ရလို့အဲ့ဒါလည်းပဲသားကိုအဖေပြစ်ပြောလို့ပါအောင်ဘာဖြစ်လို့လဲဆိုတော့အဖေတို့ကိုယ်တိုင်ကသားကိုထိတ်ချုပ်ခဲ့မိတာဒါပေမဲ့အဖေတို့ဖြစ်စေခြင်းထားတဲ့ကိုပို့ပြီးတော့တအားတစ်ဖက်ဆုံးကိုရောက်နေတယ်။အဲ့ဒီအတွေ့တော့အဖေတောင်းမှမဟုတ်ဘူး။ကြောက်ပါလေခင်ရဲ့ကြောက်ပါလေ။ဟိုသားနေနေရလဲအခုလိုနေရထိုင်ရတာအသားကျနေပါပြီ။ဟိုအဖေတို့မေတို့လည်းကျေးဇူးတင်ပါတယ်။ဟိုတခုပဲ။ဘယ်လိုအဖေတို့မေတို့ကသာခွင့်ပြုမယ်ဆိုရင်သာသာသနာဘောင်ဝင်ပြီးမဝင်မဖြစ်သေးဘူးဘယ်လိုဖြစ်သေးလဲ။ဒီကိစ္စကတော့ဘလို့မှမဖြစ်သေးဘူး။အဖေတို့မှာတအားအတွေ့ဆောင်ရွက်ပေးရမယ်ဝတရားတစ်ခုကြံသေးတယ်။အော်ကြံတော့ပါဦးဖေ။ဒီလိုဖေတို့ဆောင်ရွက်ပေးရမယ်ဆိုရင်သားဟုတ်သားသာသနာ့ဘောင်ကိုဝတ်ဆွေးပြလိုက်ပါ။ကြံသေးတယ်သားရဲ့။သားကိုအဖေတို့ကထိမ်းမြားခြင်းလျင်ဆိုတော့ဝတရားတစ်ပါးကြံနေသေးတယ်။ထိမ်းမြားခြင်းလေ
เฮ้ยกระวาซะตันวาซะสุดเลยกิษาริโหทําไม่เลิกไปเสียได้พี่เนาะตาไม่มาอยู่อ่ะแม่ไปยောက်นี่ดีกว่าดีกิษาโหไม่เงี้ยมาเนี่ยตาเยเฮ้ยเอ้กระวาตะตันวาตะสิทธิ์ดิเจ้าเราก็ไม่ใช่หรอกดิกิษาโหไม่เงี้ยมาเนี่ยตาตาเยหาหุตะเวลีเนี่ยแหละดีกิษาเงี้ยกิษามาหมดไม่บาดีโหลเลย ไอ้เราพี่เราจะไม่บานาเลยโหลเลยเฮ้ไอ้ดุขขามีอปูมีเอ้ไม่ติดบ่วูลีลีเลยไม่ติดบ่วูอย่าเทพามาตาเปล่าล่ะแหละมันเต็นตะหลอกมันมาดิกว่าอปูมีเว้ผิดๆดุขขามีเว้ผิดๆไดแม้หลูรดหลูอัดเต็มนาตาโบลีลีลีอ่ะดีกว่ามาตูจ่ายไม่รู้ไม่รู้ดีกว่าโหจ้ะเอ้ไอ้อะไรเล่ผิดไหนน่ะเว้ยกว่าตะชวาลောက်ชื่อเดดีหวาเล่มานี่ดาสรุปตูอเมียนไม่เจ๋อูผิดนี่ดาเฮ้งาต้าอูยังกูบ่อ่ะแซงกู เฮ้ยช่วยให้ผมเข้ามาไม่ปูหรอกจะบ่ต้องหรอกมาเนี่ยฮะอู้จะเราพูดเลยจะเราไล่ผมบ่เฮ้ยเฮ้ยเอางามีเมนูเลโก้เมนเตเตชาชาขอไปสร้างช่องกว่าเนาะอ่าสิจะสิเฮ้ยเฮ้ยเตจนเราซาเปียวเรามีบ่าโหดเตียไอ้หนอเอต้าฉาไปเมย์เลยสุดอะกูยังกงป้อไข่ไล่ได้กิซาเอมีบ่าโหดเนี่ยบ่าใส่ลงเลยเปียใส่ในงานตา พวกอาเป้เป้ตังเงินจริงอ่ะเลยเว้ยตู้มามีบ่าวโหดเตียไม่เจ็บอยู่เนี่ยตะมีเตียวตั่วกูอะตู้มาตอกะดิยอกนี่ฮะกว่าแกบ่าตายเหมิเปียปัวสู่ตั้วไล่มามาเปียวโหดเตียงน่ะเฮ้ยจนเราก็เลยยังเปียวนี่อะมะเลเมียวเราเปียวซิจินไล่ตามางาฮะมาเปียวเนี่ยเนาะเมเตยะไม่ใช่เตยะนาอี อ่ะนะอ่ะพี่เราจริงอยู่เหรออืมงั้นเราอยู่อ่ะเปลี่ยนหมดเลยเต็มหมดหมี่ดีเลยส่วนเนี่ยเปลี่ยนได้จ้ะอืมที่บ่ได้เลยเลิกซ่าเรามานี่พี่งั้นเราชาไม่ได้โหลเปลี่ยนน่ะเว้ยกัวงั้นเรามีบาเลยบ่ทําไม่เปล่าอูกัวอ่าลีลีอ่ะเลยไอ้โหลหลูเบ็ดๆเมย์ยောက်พี่มาเราเผี่ยวชามาบ่อะกูยောက်อีเลยชาลูกพี่มาไม่ผิดอ่ะบลูลงมาแล้วแม่อ่ะเลยนี่บาลีลีอ่ะอดิก็ไม่ล้วยอูเต็มชามา นั่นแหละแม่เนี่ยไอ้นั่นแบบฮะฮะดีป่ะกว่าดีเว้ยเฮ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 ้ยดีเนี่ยเราก็เราเพี้ยบ่มาแล้วกว่าแม่เลยมาเลยเอาไม่เอาอ่าลีลีใส่หมูจ้ามาเนี่ยจนจี้จับลงชาไล่อ่ะกระซ่าไอ้ชิโน่ฮะไอ้ชิโน่ไอ้ชิโน่ไอ้ชิโน่เอ้ยชิโน่ครับเฮ้ ไอ้ช่างมาชื่ออะไรชื่ออ่านี่เราแทงก็ไม่เจอไม่เจอหรอกฉันจะมาพูดแบบนี้กิ๊กซ่าไม่ติดแล้วขอไปลงไม่เอาชื่อกูไลน์กิ๊กซ่านี่เปล่าป่ะเนาะเฮ้ยนี่ยังมีเหรอเลยเปล่าหรอกเดี๋ยวอ่ะจะเทอุตัดเลยมั้ยอ่ะโอเคโอเคพี่ เอาตัวเดียวเลยวะยาวตัวเดียวเลยดีไหมตะเทอู้ตัดลงเนี่ยตะไงจริงนาวมีอะตะเทอู้เทจุ่ยไล่ดาเลยเปล่าไล่ตัวเปล่าเกษาฮู้มีโดนซะดูวะล่ะฮะตะเทอู้เทจุ่ยเนี่ยตาเปี้ยตรงยောက်นี่พี่ลูกตัวเปล่าดีไหมเกษาอะตะเทอู้ตัดลงเนี่ยตะมีโหลี่ล่ะ ยังไงเอ็งเอาจ้ะนะเวลาเลยเฮ้ยๆยายยังมวยไข่เนี่ยดิดูดิเลยบ้าเลยเลยน้องนี้หว่าตะเทอูเทจ่อยตาเลยอ๋อเฮ้ยโอ้ตรงนั้นน่ะไม่จริงหรอกเนี่ย
ကျွန်တော်လီလီဥပြည့်စုံနေတူပါခင်ဗျ။အော်လီလီရဲ့ပြင်ပါလီလီလာလီဘာလုပ်လဲ။ဖေရောဖေရောအင်ရှင်နဲ့အင်းနဲ့မပေးမှုန်ပဲကွာ။သင်မမှုန်တည်းပြန်ကြည့်ပါ။ဟာလေနင်းရော။ဒီမှာဟိုရှင်ကဦးထေးကျွယ်ရဲ့သားကိုပြည့်စုံဟုတ်လား။အင်းဆိုဆိုရော်ဗျာ။အဲ့ဆိုရင်အင်းနဲ့ခဏဝင်ပါဦး။ဒီမှာဥတက်လုံရဲ့သမီးရွှေရင်သိမ့်တက်ပါ။ชวนเด็ดๆอ๋อเฮ้ซาแดกว่ะซาแดกอาแกเงินๆตรงว่าส่วนนี้มองปี้ส่งลูกเพียงอาแกซ้ายตอกอยู่มองปี้ส่งลูกโหอุศีเป็นส่วนแล้วนี่ตัวนี้มาลุงเงินลาพี่စားကြတော့ကြရင်အရန်ကိုပြောတာအဲအဲ့ဒီထဲကများတရရောက်ကစားတာတောက်တာလဲလို့ရတော့ခြူလို့မစိုးဘူးကြီးကဲစားကြကွာစားကြဖက်စားအော်ကျွန်တော်ကဖားကြည့်တော့တယ်ဒီလိုကောင်းတယ်ကွာကောင်းတယ်ကွာကောင်းတယ်ကွာไล่ซ่าล่ะ10เนี่ยเนาะရှင်อารมณ์เนี่ยตัดเลยตัดกว่าရှင်ตักก็60แล้วขึ้นนี่พี่โหตะมี้อ่ะเลยกว่ากัญญาวริยะ3မျိုးสรุปก้าวเลยซะบ่มูเนี่ยสมเอาอมีมูบ่รู้อ่ะเปียวหมดเลยโอเคก็ได้มามาพี่โอเคโอเคลีเดียดิกินตาดิยังจ้วยฮัลโหลจุจิอ่ะไม่ทันอ๋อเนาะตะนี่รอหน้าถามเอามั้ยกูไปมาတော့ฮอโลกิตาเล่นชื่อเลยง่าไปมั้ยอ๋อกูเจอแล้วอะไรหมดกูโหลีลีกีตาร์ดีจ้วยแล้วจ้ะบะบะกีตาร์ดิบะบะกีตาร์ด้วยอ่ะกูออนเนี้ยชิบาโหลเอออนเนี้ยชิบาโหลบะบะเลยอืมจนละนานเนี่ยเออจนละนานเนี่ยเออเอ้าด้วยเอ้าจนละปิ้นเสียอ่ะดิเอ้ธรรมะก้องน่ะบ่กว่าธรรมะเมม่ายุยากีตาร์ซิซี้กว่าเฮาเด้อบ่โอเคเอ้ทุบออนน่ะจูซาเนาะเอ้ดันเนี่ยမောင်ပြေဆိုလို့ဘလောက်ကြာကြာဒီမှာနေမှာ။ဟော။ဟိုနင်းနေကြာကြာမဖြစ်နဲ့လေးလေး။ဟိုဘိုးလေးလည်းတက်တော့ဒီလိုပြောရလေ။ဟိုကျွန်တော်ကတော့ဟိုဧည့်သည်တို့မြည်သည်ပြားပေါ်မှာကျင်းရည်။ကျွန်တော်တော့အိတ်ရှင်ဒီပေါ်မှာဝင်ကလေးကျင်းပါ။အဲ့တော့ဒီလိုကျွန်တော်လက်မှာပြောတာပေါ့လေလေတဝါဆူလို့တော့မကောင်းဘူးတလားတော့တုံးကုန်နေပြီဟုတ်တယ်
ရပါတယ်မောင်ပြည့်စုံညာဒီမှာတလပဲနေနေတဝါပဲဆိုဆိုไม่มีดีล่ะนี่บายชอบโดนเลยฮะอกกว่าทีมมาบายชอบโดนน่ะแหละงออนุปัญญาบาจามีไอ้เรื่องนี้งอปุ๊กให้มามีนี่ดิอ่ะตรุษอย่างนี้เนี่ยจ้องแม่บุญจริงๆเลยบลูโลပြောลูกกองมาเลยบลูตื่นหนอมารู้เนี่ยงออำมันပြောละเลยงออำมันပြောละเลยมีพัดลงเลยมีเฮ้ยดิมาเมียงากีตาร์ตีแต่เลยสรอกตรุษงอกีตาร์ให้ต่ออยู่ตีแจ๋เลยงาชิกกวนมาบ่มีလေလေဟာလေလေကိုအထင်ကြောက်ကျွန်တော်ကဘာညာတာကတော့ဂီတာတီးတယ်ပေါ့လေအဲ့လိုရွှေးပေးတော့လေလေကလေဒီမှာငါကလေဒီအင်ရောက်ခဲ့တာပြင်ညင်နေတဲ့ကောင်မန်းတီးရင်လည်းမင်းကဘာဖြစ်လို့ဒီမှာဝါဆိုမယ်လို့မင်းပြောရတာငါမင်းပြောခိုင်းလားဟာတော်တော်တော်လေလေဟာတော်တော်လေလေကလေလေတဲ့လေတဲ့လာပြီးမှတော့တက်တော့တော့နေမှကောင်းမှာပေါ့လူကြီးမြန်ပြက်မှာပေါ့ဟာငါကလူကြီးလေပြည့်ပြည့်ငါပြစ်မှာပေါ့မင်းကကလေးမင်းနဲ့ပါဆိုင်လို့လေကဲဒီမှာရတော့ထားလိုက်အခုကတော့ကွာသူတို့ကြွေးတာလည်းငါဘိုက်မဝအောင်ကွာရွာမှာဆိုကွာသူမင်းကြီးလေးစီစမ်းပြီးပဲပြုတ်လေးနဲ့ဟာစီတမင်းလေးဖြစ်နေငါချောက်လေးဖြစ်နေအဲ့လိုစားလိုက်ရမှာကောင်းပါကွာဟွန်းဒီပုံစံနဲ့ငါဒီမှာမင်းပြောသူဘောဆိုတဲ့ထိနေမယ်ဆိုတော့ဟေ့ငါကိုယ့်ကိုတတ်သိလို့ဖြစ်နေမယ်နော်ဟာလေးလေးကလေကို့မှာလည်းပတ်စံရှိရပဲဘိုက်မဝအပြင်မှာထောက်ထားမှာအဲ့ဒီမင်းကတယောက်ရောက်ဘူးဒါတော့တင်းကြီးခံဟဲ့ကောင်ဒီပါကုသူရဖို့အတွက်တော့တရားကျင့်နိုင်တယ်မိမရဖို့အတွက်တော့ငါတင်းကြီးမခံနိုင်ဘူးကွာမင်းပြောသလိုငါကပတ်ဆက်ရှိတယ်ရော့ငါ့ကိုအကျော်သွားဝယ်ပေးငါချက်ယူပါအားချက်ဟင်းပို့ရပြန်လာအောင်နော်ဟေးဟောအချင်းလေးပါထည့်ကြတော့ဟုတ်ဟေးဟုတ်တယ်နာကိသမိဓမ္မန္တနာကိသမိတန်ခန္တနာကိသမိဒုတိယမိဗုဒ္ဓန္တနာကိသမိဒုတိယမိဓမ္မန္တနာကိသမိဒုတိယမိတန်ခန္တနာကိသမိတတိယမိတန်ခန္တနာကိသမိတတိယမိဓမ္မန္တနာကိသမိတတိယမိတန်ခန္တနာကိသမိဣတိဝိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓဝိသသသသေဘေနောသူကရောလောကဝိဓုနောဓမ္မပုရိရဓမ္မသရတိတတရေဝမရုသနေဗုဒ္ဓဘဂဝါအာမန္တိပိသနေနသဟပင်စတိလေဓမ္မဟံယာစာမိနုဘကတောတိရေနိဗ္ဗန္တိတုတ္တံပိအာမန္တိပိသနေနသဟပင်စတိလေဓမ္မဟံစာမိနုဘကတောတိရေနိဗ္ဗန္တိတာတိယံပိအာမန္တိပိသနေနသဟပင်စတိလေဓမ္မဟံစာမိနုဘကတောတိရေနိဗ္ဗန္တိအာမဘန္ဒီရာသီရပိယဘာနာတိဘာရဝရမိတကံပါရိယမိအာရိဏဒါနာဝရမိတကံသမနေကာမေသူမေသသရာဝရမိတကံပါရိယမိမူဒါဝရဝရမိတကံပါရိယမိသူဒါမေဓာယမေသဗမာဒဌာနာဝရမိတကံပါရိယမိကဘာသူကဘာသာ30ဘုံကျင်လေကြောက်ကုန်သောဝိနည်းသူခိတာသာတော်အပေါင်းကျမ်းမာချမ်းသာကြပါစေအာလုံးကြားကြသမျှအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုအာလုံးကြားကြသမျှအမြယူတော်မူကြပါကုန်သောပါဒုသာဒုသာဒုThank you.
ဟိုခိုင်းခိုင်းခွင့်ပြုတယ်ခင်ဗျာဟုတ်ကဲ့ရပါတယ်ตายแห่งไปแล้วเนาะโอเคโหแม่แม่อีกดีมั้ยล่ะโอเคมาสิปุ๊ลิจนว่าอีกดิต้องมันจะทุกข์สิลูกมาอ่ะมาไม่ติดโหมะเนี่ยลิจนดีเย็นยောက်จริงอีกดิโหจนว่าฉันชอบลูทีนว่ะล่ะเอ้ยอ่ะเปียวจ้ะชื่อเหมือนชื่อจิมาเลยชื่ออลูกันลูทีนแค่มีล่ะโหอ่าเปียข้าวยังว่าอลูกันเนี่ยฉันหลูวุหลูล่ะบลูลูบาวุดเด๋สว่าต่ำมาท่าไม่ชื่อชื่อยังงูมาอวยซ้าอยู่จีคว้าช้าไม่อยากกูလေရန်ကုန်ဆိုလို့ပြောအောင်မယ်ကျွန်တော်လေငငယ်တော့ရန်ကုန်တစ်ခေါက်ပဲရောက်ပြီပါဗျဟုတ်အဲ့တော့အကြောင်းလေးအခုပြန်စဉ်းစားကြည့်ရအောင်ဘာဆိုဘာမှမမှတ်မိတော့အခုရောက်တော့ရောက်ခိုင်းလေဟိုကျွန်တော်လေစင်ပတ်ချင်တယ်ဗောဗျာလေးလေးကိုခေါ်တော့လေလေးလေးကအဆင်မပြေဘူးသူလိုက်ပို့ပြီးမှမဟုတ်ဘူးဟိုမဲ့အေဂရီများကျွန်တော်လိုက်ပို့ပြီးမှဆိုရင်ကျွန်တော်ဘယ်ဝန်တာပါလဲတကယ်ကိုချင်ရောဘယ်လိုသွားကြမလဲဟုတ်ဟိုလေဗျဟိုတလိဆန်ယုံတို့ပိုင်းဆန်တို့ဘာလို့ညာတော့ပါလဲအဲ့ညာရီကကျမတော်မရောက်ဘူးလို့ဆိုတော့ကျမလိုက်ဖို့ပြင်နေတယ်ရရရရပါလေဗျအဲ့လိမလို့ပါဘူးညကိစ္စမရှိဘူးဟိုကျွန်တော်စကားလာပြောနေရတယ်ပဲဟိုစတာဘတ်ကအနောက်ဆက်ဒီဘက်ရောဖြစ်သွားပြီကျွန်တော်တောင်းမှာနော်ဟုတ်ကဲ့ရပါတယ်ညကိစ္စတောင်းနော
จม้าเอาเศร้าเนี่ยจ่าตัวไปแล้วจม้าอลูเว่ยพยาชิคุยเนี่ยแน่จ่าเด็ดเด็ดโอ้เนี่ยเนี่ยโอ้พยาเอาไล่ล่าอะไรพี่นิดนะไม่พี่มาไม่พี่เนี่ยเออส่วนบูชาพยาเอ๋บุกไปให้สิดีพี่รอใจกลัวใจใส่เฮ้ยเจ้าอีเจ้าอีดีแบบนี้ส่วนเนี่ยลูกเล่าไปจนจนได้กู้ดูไม่ยากเลยเออเนี่ยจนพี่เตียนยังเจ๋มนะบาปนั้นจะเป็นมาเลยไม่ใช่ไหมเนี่ยไอ้ลูกเว้ยมีเนี่ยพี่เลี้ยงเชิดตาไปตรงนี้เลยเนาะถ้าโตมาไม่พอด่าฉันก็ไม่รู้อีกเลยพี่เดี๋ยวจะมากูแรงกว่าคุณลูกลาลาป้าป้าเป็นมีนสิสิเนียร์เราวาดนับป่าละแล้วยิ้มจีบเอาเช่นจะมาเชื่อมีเสียทุกสิมีป่ะเชื่อมจีอะไรบ้านอาทิตย์ตัวเราใกล้ใช่เนี่ยผมเนาะติดดีจ้าเราเนี่ยติดดีจ้าชัวร์ว่าสมนี้ไอ้มาลงดีแล้วผมแค่มาทอนนี่โอ้พงษ์ยิ่งยอมมาเลยตอนนี้เราจะยิ่งมาเลยยังพี่เนี่ยตาตาหน้าบางปีมึงยังเลยไม่รู้ย้อนนี่ท่าละเอ้ทำยังไงเลยโอ้รู้บัวเลยยังเกิดรู้ยังบัวเลยยังเกิดไม่รู้ไปบุฮะสุยกูพี่จังว่าไอ้น้องจ้าบีกามาลูกน้องกายอยู่สิกงไงโอ้ตะคาเร่ต้อนทำไมตะบ่บ่เนาะท่าตีดีจ้าบ่เตะดีจ้าบ่โอ้ดาเมียนตะคู่ละสิเลยดิโอ้ยะฮั่นปิ่วเลยสร้าละโหอุ๊ถิ้งนี่แหละตูเอ้กูมีคุณนี่แหละตูดิคุณปิ่วจริงสิมายะฮั่นปิ่วยะล่ะบ่าเราดิเลยเสิมบ่มาเลยมาชวนเด้ๆเอ้ฮะจม้าบ่าวเสิมบ่มาเลยพะพะสุดอลิซะเว่เปียวเด้ชวนเยอะอภิเมษวยต้อล่ะเลยสร้าตูล่ะฮอดเด้ถ้าส่วนชวนอ่ะกูแลเนบ่ไม่เสร็จไปโหดิอ๋อถ้ากูพี่สงเนี่ยกูพี่สงนะถ้าชวนอีเมเนี่ยซีว่าดูๆลงเนี่ยกูทีนี้อ๋อเนี่ยตุยอ่ะละวนละวะครับมามาเลยแต่ๆเวล่ะบ่ฮู้บ่ครับเนี่ยโหพูดตาแม่นใหม่อาจารย์แลแต่สั่นเนี่ยอขวัญแลตายเนี่ยลูกจี้เนี่ยเตี่ยวกูเตี่ยวเล่ลาโหด้วยโหจนออดีไปลดท่าละฮะชวนตุ๊บอกละอำมาเมล่ะเชียร์เลยจังเลยน่ะเปลี่ยนมินิโหตุ๊บบ่ดูแลมินิกูเทเลยเอาดิคุณน่ะตะคายไม่เสร็จบ่จ้างแล้วนี่ตัวตะมิวอันที่จโน่บอกเนาะอคูลาได้แอ่เตยอ่ะอเลตะแต่บาซูอะกูตีกองกูไหนกูอ่ะชวยเนี่ยตูเนี่ยลุงเงี้ยนี่ก็เอาเล่นราวโดดไปโหลูกจี้เนี่ยซีซั่นตูก็เลยลาอ่ะแหละเออชวยชื่อมาเดี๋ยวกูเลยบอกอ่ะเออบาบอกเลยอันนี้ชื่อชื่อพี่เอ้อันนี้แหละที่กิสาพูดมาตีอ่ะล่ะเว้ยไม่บ้ามาบ่กูว่าเนี่ยชวยยังไม่จีบอยู่รู้สิไม่อะไงบ้ามาซีซั่นรู้ไม่อ่ะชวยจีบอยู่ยังจนงงตรงนี้มีอ่ะเลยเว้ยชวยเนี่ยจังก็ตีเลยล่ะดีโลต้อนละปู่กันนี่ชวยเนี่ยจีบอันนี้อะไรจีบูบ่มาเปียวเนี่ยตรุชิยินนี่เปียวสู่ยีม้อนี่ล่ะเอ้จ้วงแม่นๆเนาะมีกวยมีอังเกจองเนี่ยมีติยตาเนี่ยตู้แอ่เดียวแอ่หมูจีอ่ะแอ่ขายได้แล้วไม่ทุบทาเลยไอ้เนาะตะมี้อ่ะเลยไล่แทงเนี่ยสะสั่นเนี่ยล่ะโห
ကျွန်တော်အန်တီကိုပြောရတာလည်းဟုတ်အာနာကိုရွှေဘုံမှာကျွန်တော်ဘယ်လောက်ထိတောင်းနေရှိတယ်ဆိုတာလည်းအာတီသိတယ်ကျွန်တော်ဆိုရဲကောင်ကလည်းအချစ်ကြီးရဲ့အမျက်ကြီးတယ်ဆိုတာဘာကျွန်တော်ဆရာအဲ့ဒီခါကျမှအန်တီကျွန်တော်အပြစ်မမြင်ချင်အဘဘယ်လိုပြောရတာလဲဆိုတော့ကျွန်တော်ကြောင့်အထိနာဆုံးလူဟာအန်တီကိုဖြစ်တယ်မနေ့ကပဲကျွန်တော်အဲ့ဒီယူထားတဲ့ငွေစင်းတွေကိုကျွန်တော်ထုတ်ချရတယ်။အနီကိုလည်းလက်မှတ်ထိုးရတဲ့စာချုပ်တွေပါ။တချို့ဆိုရင်ရဲတော်တော်လေးလုပ်တယ်။ဟော။ကျမလာနဲ့ဟိုအဲ့လောက်ကြီးမတ်တက်တွေပါရက်ပြီးတော့ဟိုအဲ့ဘုတ်ပြည့်စရာမလိုပါဘူး။ဟိုဒီလိုပါခင်ဗျ။ဟိုကလေဟိုအရှင်ကိုအဲ့တဲ့ကယူသေးရမယ်ဆိုတဲ့အကြောင်းကိုစာပေကျန်းကန်ထဲမှာရေးထားလို့ပါ။ရှင်ကျမတခုတော့မေးချင်တယ်မေးပါမယ်ရှင်ကျမနဲ့အတူတူတနေရာတော့ကိုစမ်းတာမရှိဘူးအမှန်တိုင်းပြောရမယ်ဆိုရင်တော့ဟိုဒီရင်ကလွယ်ပြီးတခြားတနေရာကိုတော့ကိုစမ်းတာကျွန်တော်မရှိပါဘူးအဲ့ဒါမှမဖြစ်ဘူးညာအော်ကျမဖေရမှားထားလို့ပါဟုတ်ကဲ့ရှင်စမ်းတာရှိတဲ့နေရာတခုခုကိုကျမနဲ့အတူတူသွားပါတဲ့ဥပေးပါတဲ့အဲ့တော့ရှင်စမ်းတာတခုခုတော့ရှိမှာဖြစ်မှာမသွားပဲဖြစ်သွားရမယ်ဆိုရင်လေမရွှေရင်သိမ့်သိတိုက်တဲ့နေရာသွားလိုက်ပါပြီးတော့အဲ့နေရာကိုလဲကျွန်တော်ဇန်လတ်ရှိပါတယ်လို့မှတ်လိုက်ပါကောင်းပြီအဲ့ဒါဆိုရင်လဲရှင်နဲ့ကျမခဏနေတနေရာသွားကြတော့ဟုတ်ကဲ့ပါတခုတော့ပြောချင်တယ်ဟုတ်ကဲ့ပြောပြရစီရှင်ကျမကိုရွှေရင်သိမ့်သိရွှေရင်သိမ့်သိနဲ့ခေါ်ပေးမှမှာလေသူများကြီးခေါ်သလိုရွှေရင်လို့ပဲခေါ်ကျွန်တော်အဲ့လိုခေါ်ဖို့တော့ဇန်လတ်ရှိပါတယ်ကိုထင်နေရောသူအဲ့ဒီလိုပြောလိုက်နေတယ်တို့လေးကထင်အောင်မထင်တော့ပြီးတော့စဉ်းစားကြည့်ဒေါ်လေးနဲ့လက်ထပ်ပြင်း तू ကအချိန်မရွေးတော့ထုတ်ကိုစဉ်းစားနေတာပြီးတော့ဒီနေ့စီစီကလည်းပြောလိုက်သေးတယ်ဒေါ်လေးခွင့်မှာပေါ့မသူအရင်ကောက်ဘူးဒေါ်လေးလူရအတော်ဟိုင်းလူပဲဟာဒေါ်လေးစကားပြောစဉ်းစားရင်ပြောနော်ငါတင်းတော့စိတ်ကုန်ပြီဟုတ်တယ်အစိပ်ပြတော့ကျွန်တော်ဘာနေပေါ့ဘယ်နေလဲချွေကုန်ပြောက်ပြီးစိတ်မင်းနေပြီးကြောက်တာစိတ်တင်းနေရှုပ်လို့အရင်ကောင်းတာဟဲ့မင်းအပြန်လဲကြရင်ကြောက်ရပြောင်းပါလူပြောင်းသွားတယ်တော်လေးဘာလဲတော်လေးကိုစိတ်ပြတ်ပါဆန်ချင်ပဲဆန်ချင်ပဲအဲ့ဒါဆိုရင်သူကဘာပြောလို့လဲဘာမှမပြောပါဘာပဲမဲ့သူစိတ်ထဲမှာတခုခုဖြစ်နေတာတည်ခုပြည့်စုံစိတ်ထဲမှာလည်းတခုခုခုဖြစ်နေမှာဘာဖြစ်လို့လဲဆိုတော့ဒေါ်လေးကအခုတရက်နေအတွင်းအရန်လာဩဒီတရက်နေအတွင်းငါလှနေဆိုအရင်ရက်တွေတော့ငါတော့ကွန်းရနေတာမဟုတ်ဘူးဟုတ်ဟာပြောချင်လို့နော်ခဲရန်ပြောင်းနေတယ်မူတည်တာဟင်ပြောပြောလို့ဘယ်ရောက်ခဲ့လဲဒေါ်လေးက
ူးလေးကိုပြောပြီးပြီပဲဖះပဲတော့ဖူးလာပါလို့ဖះတက်စုလေးကိုအကြိုက်ထားပြီးရှက်ခိုးလိုက်တယ်နောက်ဆုံးတော့ဧည့်သည်ကတီးမခံနိုင်တော့လည်းပြန်မရစေလို့တောင်းမှန်ကိုယူပါတယ်ဒေါ်လေးလူအရင်လေဒေါ်လေးအိမ်မျိုးယူတော့ယူတော့လေအမလေးဒေါ်စမိုက်ကြီးရဲ့အဲ့ဒီမျိုးသာယူတော့လို့ပါတော့လေငါမှလေဗမာပြည်တပြည်လုံးပတ်ပြီးဖះဖူးနေရနော်တော်တော့လေလေခုချိန်တော့ဆိုရင်ဒေါ်ရွှင်လေးလေးကိုတော်တော်စိတ်ပြက်နေတော့ပေါ့နော်အာမေရဘာဆိုင်လို့လဲကွာရွှေရကဘာလို့စိတ်ပြက်ရပါ့မေရဖြည်းဖြည်းလို့ပါလေလေရကျွန်တော်ဆိုလိုတာလေလေကဒေါ်ရွှင်စိတ်ပြက်အောင်တော်မင်းဖန်တီးနေရမလားအဲ့ဘယ်ချိန်နေရောက်နေပြီလဲလို့သိချင်နေတာအာအဲ့တော့ငါလည်းမခက်ဖန်းနေဘူးကွာမဟုတ်ဘူးလေလေလေဟိုတကယ်လို့များလေလေကျွန်တော်အချင်းဒီအားလုံးဖွဲ့ပြောမယ်ဆိုရင်ကျွန်တော်ကကြိုပြီးခံမှန်းပြလို့ရတာပေါ့မလိုပါဘူးကွာငါလည်းသိမသိချင်ပါဘူးဟာလေလေကလည်းသိမသိချင်ပဲလေလေနည်းနည်းတော့သိချင်ပါပါတူးစီချင်ပဲဗျာဘာဖုံးဖွယ်တယ်ရှိလို့ကဲဟဲ့အောင်အဲ့ဆိုလေမင်းပြောငါလည်းအပြင်းပြေနားထောင်ပြလို့ရပါလေပြောဟာမဟုတ်ဘူးလေလေလေကကျွန်တော်ဖြေချောင်းကိုစင်ပြောပြမှာကျွန်တော်အကောက်ချက်တွေပါစွဲကြည့်လို့ရမှာပေါ့ဟုတ်ကဲ့ဟိုဒီနေ့ဖြစ်ခဲ့တဲ့အဖြစ်အပျက်ကိုပဲနမူနာနဲ့ပြောပြလေးလေးနဲ့သူနဲ့ဒီနေ့ဘယ်ရောက်လာတာလဲကန်တော်ကြီးဥယင်အပန်းပြေပန်းညံဆိုတော့မသိပါဘူးကွာသူကခေါ်လာလားလေးလေးပူဇော်လာဟာမေးရလေငါပူဇော်ကလေးမဟုတ်တာကွာသူခေါ်လို့ငါလိုက်သွားတာပေါ့လမ်းမအောင်ဘာဘာပြောပြစတယ်လမ်းမဘာပြောမှာလဲမေးရလေငါကကတမုတ်တွေယူပြီးသွားနေ။ဆောပါဗျာ။ဒီလိုချိန်မှာတမုတ်တွေယူရတယ်လို့။ကဲ။နောက်တော့ဘာပြောသေးလဲ။နောက်ပြီးတော့ရွှေတုံကိုဖျက်ဖူးတယ်။ဟာ။အဲ့ဒါဖျက်လိုက်ရကြသေးပေါ့။ရွှေတုံကိုဖျက်အောင်အဲ့ပန်းကြံနဲ့နေလှမ်းဖူးတာ။လီလီယာ။လီလီအဲ့လိုကြီးရှောက်လို့နေတာဒိုရှင်ကဘာမှမပြောဘူးလား။ပြောတာဝေါကွာ။ရှစ်တယ်တဲ့ဘာနဲ့ညာတယ်ပြီးတော့စိတ်ဆိုးကြောင်နဲ့ထွက်သွား။အဲ့လိုပြန်လာတော့ဘာပြောသေးလဲ။ဟုတ်ပြန်တော့ तू ကစိတ်ဆိုးနေရဲဆိုငါအတီးအတွက်ငါလည်း तू ဘာမှမပြောပြခင်ဒါပဲလေးလေးတို့ကိစ္စကိုကျွန်တော်ကောက်ချက်ဆွဲလို့ရပြီကောက်ချက်ဆွဲလို့ရပြီရပြီအေးဟုတ်ပြီအေးမင်းကောက်ချက်ကိုငါနားထောင်နော်တည်တည်ချာချာတော့ပြောမှန်လို့ရှိတော့ပြဿနာမဟုတ်ဘူးအေးပောက်ကြီးရီပြောမယ်ဆိုရင်တော့ဒါတွေ့လာပြောကိုမွေလင်းလင်းပြောလေးလေးတို့ကိစ္စကိုဟမ်ကျွန်တော်ချုံငုံပြီးတော့စဉ်းစားကြည့်လိုက်တော့ဘာဖြစ်လဲဘာမှတော့မဖြစ်ဘူးဘာမှမဖြစ်ဟုတ်ဒါပေမဲ့ဟိုလေးလေးอ่ะကျွန်တော်မေးတဲ့မေးခွန်းနဲ့စိတ်ရှိလက်ရှိတခေါင်းချင်းတခေါင်းချင်းပြန်ဖြေနေကုန်ထောက်ရင်လေးလေးอ่ะဒေါ်ရွှေရင်ကျင့်နေပြီလားဟာဟဲ့ရောနေရဟိုတော်သားလူလည်းနဲ့ရွှေနဲ့ဘယ်လျှောက်သွားကြတာလဲ။ဆန္ဒရှိတဲ့နေရာကိုသွားတာလေ။ဘာ?ဆန္ဒရှိတဲ့နေရာ။ညလိုက်တာကိုတင်းအောင်လေ။ဒုက္ခပါပဲ။ဒီမှာအဲ့ဒီလူကလေအင်မတန်စာကြီးပေကြီးဖတ်တာ။နော်ပြီးရင်စကားပြောလိုက်ရင်လည်းစာအုပ်ထဲအတိုင်းပြောတယ်။အဲ့တော့ကျမလည်းရောရောင်ပြီးပြောမိတာပါ။ဒုက္ခပါပဲ။အဲ့လောက်ပဲအော်ရလာလို့။ဒီလိုဒီလိုဘာသာရေးကကျမကိုပြောထားတယ်။အဲ့ဒီလူကိုတဲ့အပြင်တနေရာကိုခေါ်သွားပြီးလိုက်ပို့ပေးပါတဲ့။အဲ့နေကျမလည်းလိုက်ပို့ပေးတာဒုက္ခဒီတိုင်းလာဆိုရင်ရွှေရင်ကိုစိတ်မချအောင်စိတ်မချအောင်ရှင်ကဘာလုပ်ချင်လဲဟမ်ရွှေရင်ဘက်ကဘလောက်ပဲပြတ်သားတယ်ပြတ်သားတယ်ပြောပြောအဲ့တော်သားလူလည်းနဲ့ကိုရွှေရင်လည်းစိတ်ကိုမချတာတော်ကြတန်ရောစင်တို့ဘာလို့ညာတို့အကြောင်းပြချက်တွေတခါဖြစ်လာအောင်ပါရှင်စကားဘာလိမ့်ပဲကျမကိုစော်ကားနေမိချင်စိုးရင်လိုပါရွှေရင်လေရွှေရင်ဖေဖေကရွှေရင်ကိုဟိုတော်သားလူလည်းနဲ့သဘောတူတယ်။ရွှေရင်မမေကကိုနဲ့သဘောတူတယ်။ဟုတ်တယ်မလား။အဲ့တော့ဂျားတွေကရွှေနဲ့ကိုနဲ့အဆင်ပြေဖို့ပဲလိုတယ်လေ။ခုအဆင်မပြေဖြစ်နေလို့။အခုလိုခင်မင်ရင်းရတဲ့ဒီတဲ့ပိုးတဲ့တန်ရောက်စင်လည်းချစ်ကြမှာပေါ့နော်ရွှေရင်နော်။ဟာဘာလို့လောက်ကန်နေလဲ။ချစ်လို့ပါရွှေရင်။ရှင်ကျမလည်းကိုမလုပ်ဘူးလား။လုပ်ဘူး
ဟာလေချစ်တယ်လို့မပြောရင်ဒီလက်ကိုမလွတ်ဘူးဆိုတဲ့သဘောပေါ့သဘောပဲကိုင်းရသဘောဆိုရင်လည်းကိုင်းထားကျမတော့ရှင်းကိုချစ်တယ်လို့ပြောဖို့အစီအစဉ်လုပ်ဖြစ်ကျွန်တော်ဘာကူညီရအောင်လဲဟုတ်ဘယ်လိုလဲဘာကူညီမှာပေါ့လို့တော့ပြောပါဖះငါနဲ့ရွှေရဲ့ချားမှာမင်းကူညီနိုင်စားဘာကြောင့်မှမရှိဘူးနားလည်လားကူညီဖို့ပြောတာမဟုတ်ပါဘူးအကူညီလို့ရင်ကူညီမယ်လို့ပြောတာပါဒါမဲ့အော်ရီယန်နောင်ကြီးပြောသလိုကျုပ်ကူညီနိုင်စရာမရှိဘူးလို့တော့တသမန်ကြီးမသတ်မှတ်ပါနဲ့ကျုပ်ကူညီဖို့မကူညီဖို့ဆိုတာဟော်ရီယန်နောင်ကြီးနဲ့ဒုက္ခနဲ့ဆိုင်ပါတယ်ဘယ်ဘာလာပြောနာဟမ်အစီအမေအုံတော့စားတယ်ရွှေကိုသွားမယ်ကိုပြောတာလည်းလုံးဝမမင်းရော။မဝင်ကြီးကပြေးထားရဤဟိုမမစစ်အဖြစ်နဲ့အာဖိတ်ခေါ်စရာဝတ်တစားနဲ့တကယ်တည်းကဘာလို့ဘာလို့ရွနေ။ဟောအဲ့ဒါဟိုကျန်းငယ်နေရလားအလင်ကနေလေ။ကျန်းငယ်နေရလားဟုတ်တယ်။ဘယ်ကျန်းလဲ။ဟောအဲ့ဒါပြည်စုံကျန်းတဲ့။ပြည့်စုံကြံကျမပြန်တစ်ခါမှကြောက်ဘူး။ဘယ်ကြောက်ဘူးမလဲ။ဟောဟောရီကပြည့်စုံဆိုတဲ့သူကပြည့်စုံနေတဲ့ကြံလေးထွက်တော်မထွက်သေးဘူး။ဟော။ဖြစ်မှာဖြစ်ရလေ။အဲ့ဒါဆိုရင်လေရှင်ရဲ့ပြည့်စုံကြံပြီးတော့ကျမကြည့်တော့မယ်။ကျမတို့ဒါကြည့်ပြီးဆက်ပြည့်စုပြီတော့။ဟုတ်ကဲ့ပ你有這些經驗啊。半年前沒事了來。爹啊慢你啊。啊。爹啊慢你啊。好得了顧君君。半年啊阿伯媽媽你弄啊。肚婆啊著扑來沒噴來沒爛來沒屬於啊慢你啊你你啊。阿伯呢來威到。牛到沒暖到沒逼著追啊。ดูบัวอีอ่ะแหละไอ้ลูกไปนี่มาเว้ยสุบิยอีกูเตียมั่นนี่ล่ะไอ้บ้าไอ้ลูกเตียมั่นแต่สุบิกูสุยังช้าล่ะบ่กูจริงๆเว้ยเอ๊ะสุไอ้กูสุจนเราเล่นตบบ่ไปโหบ่ให้ลูกสุไอ้บ้านจนกูไปได้นี่อภิหลูจริงแล้วย่าบ่ได้กูจริงๆเว้ยไอ้กูย่าไม่ตื่นโดดับป่ะကိုလေဟိုကျွန်တော်ကရိုးရိုးရတဲ့ကုသိုလ်တွေစူတောင်းပြီးမှရတဲ့ကုသိုလ်မျိုးပို့ပြီးလုပ်ချင်တာအဲ့တော့လေအေဂရီကျွန်တော်စူတောင်းပေးပါလားလေပြောလေအေဂရီဘာစူတောင်းပေးရမလဲဟိုကိုလေကျွန်တော်လီလီဥပြည့်စုံနဲ့အေဂရီတော့တော်ရှူရင်တို့အမြန်ဆုံးမြတ်တာမြတ်ကြပါစေလို့ကျွန်တော်ဆုတောင်းပေးအဲ့လိုမျိုးသူများကိုဆူတောင်းပြီးလို့ကုစုများထက်ရမယ်ဆိုရင်လေကျွန်တော်နဲ့အီဂရီလေကိုဂျီညိုစကားလေးကြားပြန်တော့လဲအီဂရီတရားထက်ရပြန်ရောအီဂရီရှင်တော့ပြန်ရအောင်ဟုတ်ကဲ့ကောင်းပါလေရှင်ไอ้ดอมหนูล่ะวะอ๋อไอ้ดอมโหเลยอ่ะเจ้าเนี่ยเปล่าจะบาสกามามาไม่ชื่อหรอกเนาะไอ้ดอมผมไอ้บาเนี่ยว่าแม่เนี่ยโหแม่น่ะสกาเนี่ยไปเปล่าเลยว่ะหาเปล่าจริงเลยมันแน่มาไปเปล่าดีอ่ะเจ้าไอ้ดอมอ่ะ
Mình nó biểu diễn gì vậy? Ngã vào biểu diễn gì đấy? Quả thao, thao mà biểu diễn nó thao. Cái nó biểu diễn là thao gì? Thì mà, hiểu. Mà cứ, ngã luôn đâu, tông đi như này luôn xíu, thì anh cũng ngã luôn rồi. Tất là gì? Tất là gì? Ngã luôn chưa hòa biến rồi. Kể, đi cả chưa hòa biến luôn xíu, à phía ngã ông mấy bà bị đấy. Chuyện gì bọn mình blue có bỏ tha lẽ, xui cái kinh sản ngã blue phía. Ya, sila lah. Ya, Lily ada dosa yang macam ni mana? Macam ni juga Lily. Eh, dosa ini nak iya blue iba, karena gua iya blue iba. Banyak apa ya? Macam mana ni? Ibu jual ni biar. Ha? Aduh, jual lah macam ni ni. Bapa lulus lo. Oh, dilu dilu ni biar mana? Sudah sekarang, suhu ini jangan lagi. Macam mana? Macam mana? Ya, sudah Lily. Oh, dosa ini nak iya blue cipu kau na. Kena kuli ablu lah baju sena, sejari ablu pusena. Kau ni bagai dia lep yo, bi. Hello, jauh lu jahari ni kuah. Tapi macam khusyin lah lu kuah. Ha, hello, jauh bi bahbi de. Eh, sui yang aku, aku tu boleh macam aku. Oh, aku ni lembat aku tu, ni lah lu si. Oh, aku jauh ni sejari apa dia minjai kuah. Aku ada kerja ni kuah. Hello, jauh lu lembih hati lu. Sena bawa kuah. Lili. Jangan orang nuansi tunggu le lulu mungkin mana dia. Nuansi mah thora di pihak mahu dalam lulu berdua thala. Lili aku juga macam tu, jangan apa jual ni ayu. Kau biar orang bawa gua. Soal le pihak mah tunggu apa jangan. Okay, aku biar gua. Biar, biar. Lili udah nama dia kah? Dosu ye tu borang ti. Lili a dosu ye tu borang ti mah. Kau ni kau Lili pihak yang. Okay. Mereka di mana ni? Wah, entah macam mana. Ini tu bodoh dia ngah belu lom. Tu tu bodoh dia, sebab Lily ada dosa yang aku dia tak ambil. Hei, dia tak? Dia tak. Ah, yang mana? Aduh, lom belu kau. Eh, ni lom belu kau. Cari dia sih. Ha, Lily. Kemarau sahaja. Lily, lupa. Lupa siapa dia? Dia tak ambil lom. Lily, lom belu cari lom mesir. Di tempat Lily mesir. Yang dia memang, cincin itu. Mereka yang dia memang, memang, alu kau, dia sekarang kau memilih beli. Ah, dah jono balik. Jono alu cium itu dah beli dah. Kenapa dia tak? Jono beli macam ni, macam ni. Adi ka, Lily, Lily ni kan, bahama memilih beli dia. Orang alu beli apa dia? Alu, suhin leka, tiga bab. Tua leka mana? Lili ya, kuze yang ini, kuze, jadi deh. Lili asal mana, saya yang ini masih, no. Hehehe. Ah, saya yang ini masih. Hmm. Tu kuze, kuze. Tu berapa kuze? Kuze. Esok. Abang. Tapi, oh, belum biar mereka sura. Nunggu nari lor, mengau, tembi lek wah. Nunggu nari lor. Okay, esok ya. Lili ya, dosu ini tu dia. ไม่ใช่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 ไม
อาเทมันผิดเอางาเปียวจ้ะห่มนี่บิชินะตะคอมมาเราเปียวลงไม่ได้จิ๊ดมาจิ๊ดนองมาสิกูพี่สงเฮ้ยครับเดี๋ยวแค่บาริเปียวเนี่ยแหละบะซะก็ป๊อซก็ซิกูบ่มันเปียววะบ่มันเปียวกูไม่ป๊อซก็ซิเปียวเนี่ยบาริคาราเยอะเนี่ยมันอ๋อโหดูผิดตาเลยอะยังไอ้หลูสกาดิอะแท้ๆไม่ผิดป่าวกูก็ไม่ผิดอ่ะหุเตะกูจนมันเนี่ยมาตื่นท่าล่ะตื่นท่าล่ะไอ้ลูกอัดแท้ๆเปียงตื่นท่าล่ะ
โอ้เต็นหน้าไอ้ลูกอาทิอาทิหมดเลยโอ้เต็นหน้าเลยอ่ะแกจะรอจะรอมีเงินมาแล้วจะรอเจ้าละลงกันละเฮ้ยเชื่อเชื่อกูเพี้ยนใช่ป่ะเพี้ยนใช่ไหมเพี้ยนเลยยังไม่เอ็งแค่หน้าวัวป่ะมาเชื่อกูเพี้ยนใช่ไหมฉันนั่นแหละตู้เปล่าจะสิเดี๋ยวเปล่าเลยซะลองเพิ่นนี่มีสึกอ่ะเมี้ยแหละกว่ากระชวยกูได้อเปญขึ้นละแกเนาะเปล่าซะสิละอเปญมึงก็ซะเล่นมาเลยเฉิงแน่จิโอดุขะมาบาชวยเอ้ยสวยเลยชวยบากูนี่อ่ะเฮ้ยบาอุเนี่ยจะมาไม่บาบ่วนมาปานะไม่บลูละชวยละอเปญมาซะละสวยอ่ะเลยซะมาขนาดนี้ฉันกูนี่อ่ะขนาดนี้แกบ่ะมึงพี่เลี้ยงกูพี่สงชิมะลงละกันเลยไอ้เดี๋ยวไอ้เดี๋ยวมันบ่บาเพชรดาดีเลยมองเพชรถ้าลุยยีได้นี่ได้อย่ากล้วยมิ้นดิโลยันรู้ได้สิทธิ์ตาเนี่ยทีมันเส้นนี่บ่ตื่นหรอกจนเปลี่ยนมาဖြစ်ပြီးတာတွေကိုတော့အာယုံထဲမှာမထားစေခြင်းမပြည့်စုံလူငယ်တွေဖြစ်နေတော့စိတ်လိုက်မှာမဖြစ်တတ်တယ်ဆိုတာအခုသဘောပေါက်ပါတယ်ဒီကိစ္စရအလုံးကကျွန်တော်ရောက်ပဲလို့ကျွန်တော်မှတ်ပါလို့ခင်ဘူးလေတော့ပေါ့ပါကျွန်တော်ခွင့်လို့ပါဒီတိုင်းတော့ခွင့်မလွတ်နိုင်ဘူးငါတူငါတူရှိရဂရိစကားတခုတော့ဦးကြခြင်းပဲဘလို့ဂရိစားပြောလို့ခင်အဲ့ဒီဂတိကတော့မောင်ပြေစုံနဲ့မောင်ကြည်ညိုတို့မကြခင်ပြန်လာခဲ့ပါမယ်ဆိုတဲ့ကတိပဲ။ဟုတ်။ကျွန်တော်တို့ပြန်လာဖို့တော့တော့ဘာမှကြည့်ပါဘူး။ဒါပေမဲ့အော်ဒါပေမဲ့လည်းလုံနေပါနဲ့။ဟာ။မောင်ပြေစုံရဲ့ရင်ထဲမှာရှိနေရမှာကကိုသေးကျွယ်တို့ဥရုရဲ့ဆန္ဒတွေကိုအမြဲတမ်းဖြည့်ဆည်းပေးနေတယ်ဆိုတာမောင်ပြေစုံရင်ထဲမှာထားလို့။အဲမောင်ပြေစုံနဲ့တမိရှုရင်တို့ရဲ့ရင်နဲ့စိတ်ထဲမှာဘာတွေရှိရဲဆိုတာတော့ဦးမပြောတတ်ဘူးလေ။ကိုပြည့်စည်ရတဲ့ကျွန်တော်တက်နေလို့ကြိုးစားပြပါ။ဟေးဒါမှမဟုတ်။အဲမောင်ပြည့်စုံနဲ့ပြည်လည်မှုရတယ်လို့ကိုသေးကျော်ရဲ့စိတ်ထဲမှာလည်းကတိကောင်းမဖြစ်အောင်ဦးချက်တဆောင်ရေးထားတယ်။ဟေးမင်းအဖေကိုထိကျွာစိတ်တော်တော်တော်ကြီးတာကွာနော်သူ့သားမင်းကိုကြက်ကြီးလေလိန်ခံရတဲ့အဖြစ်မျိုးနဲ့ပြန်လာတာကိုသဘောကျမှာကောဖိနီယောစလုံးကသဘောတူထားတာတောင်မှတလလုံးလုံးသွားနေတာဘာမှအဆင်မပြေခဲ့ဘူးဒီကြားတဲ့သူများအဲ့ဒင်နဲ့ရံဖြစ်ခဲ့ရသေးတယ်ဟုတ်လားရံဖြစ်တာမဟုတ်ဘူးအဖေကဆွဲထုတ်လိုက်တာဆွဲထုတ်လိုက်တာဟမ်ဟဲ့ကမိတိလောင်ကပြောပြတာဒီလိုဘိုးလေးကအဲ့တညာလုံးလေးဘိုးလေးကရည်သားစကားပြောမယ်ဆိုမနဲ့လေ့ကျင့်ထားတာပြောခဲ့နေရောက်မှအဲ့ကောင်လာဟာမေးရလဲ तू ရောက်လို့ရံဖြစ်တာမဟုတ်ပါဘူးကွာဟဲ့ပြောရအစားဆုံးပြောမပြောနဲ့မပြောနဲ့ကွာအစားဆုံးပြောမယ်အပြောအဲ့လူကရောက်လာပြောလေလေးလေးမျိုးကြီးကိုလက်ဆွဲလာပါတာဆွဲလိုက်ရင်လာလို့လာလေဘိုးလေးမစားကြည့်လေဒါတိကလို့ရတဲ့ကိစ္စဘာဖြစ်လို့တိခါလို့ရမှာတော့ကွာဒီလိုဟာမျိုးအဲ့ဒါပေါ့ကျွန်တော်ဆွဲထုတ်လိုက်တာဗောအဖေဟုတ်တယ်ဟာဒါကောင်မလေးကိုရေးစားစကားပြောတညာလုံးလေးကျင်တယ်ဟုတ်လားဟင်ဒါလည်းဒီကောင်မြောက်ပေးလို့တကယ်တော့ကျွန်တော်ကမပြောပြဘူးညှင်းဟန်တဲ့ကောင်ပါတော်တော်ကိုအသုံးမကျတာမင်းကိုအဲ့ဒီကိုလွတ်လိုက်တဲ့ဥစ္စာကအဲ့ဒါပြောဖို့အဲ့ဒါလှုပ်ဖို့တွေကွာဟိုသူများနဲ့ရံဖြစ်ပြီးလက်သီးနဲ့ထိုးပြီးပြန်လာဖို့မဟုတ်ဘူးနေငါသိကျင်တာတခုရှိသေးတယ်။ကျင်ကျင်ပါ။ဟာမင်းဦးလေးကအဲ့ဒီကောင်မလေးကိုရေးစားစကားပြောလို့ရှိရင်ဖြစ်နိုင်လို့တဲ့အလားအလာရှိလား။ပြောစမ်းကောင်။ကျွန်တော်ထင်တော့လုံးဝဖြစ်နေတယ်။ဟာဟဲ့။ဘာလို့မဖြစ်နိုင်ပါလဲ။ငါဘာဖြစ်နေလို့ဖြစ်တာပေါ့လေးလေးရဲ့။အများကြီးပဲ။ပြောရင်ကုံမားတော့မဟုတ်ဘူး။ဒါကျွန်တော်အမြင်ပြောတာမဟုတ်ဘူးနော်။ခင်မင်မီခင်ဆန်ဆန်နေတဲ့ရန်ကုန်မြို့ကြီးသူတောင်အမြင်နဲ့ပြောတာ။လေးလေးကလေသူတို့စားသူလည်းမစားတဲ့ဇွန်ခင်းတော့ဘလူကန်မသိတာညံ့တယ်ဟုတ်သ
တို့ဝိတ်တို့လည်းမဟုတ်တတ်ဘူးဤနော်ဤလေးလေးသွားဖို့လာဖို့နေဖို့ထိုင်ဖို့ပြောဖို့စုပ်ဖို့နဲ့စအကုန်တလွယ်ရည်ကြီးပဲဟင်ဟမ်စဉ်းစားကြည့်ပါဦးဘူးလေးရာမကြီးအချိန်မရနေရမရဖះစာရအကျေကြီးအော်ရလို့ရဟုတ်ပြန်ဟောเจ้านายบุญจีဖြစ်နေတဲ့ဟောတော့တော့ကျင်နေတဲ့အစုံလေးရပဲဘာမလင်းမလင်းမလင်းမနေတော့မထိုင်တော့မစားတော့မသွားတော့ကွာမင်းကိုနောက်တစ်ခေါက်ရန်ကုန်ကိုတွတ်ဖို့ငါမအားကိုမရှိတော့ဘူးသိလားဟောเจ้านายကြီးဟမ်เจ้านายကြီးဘာရင်ကွာဘာရင်ကွာเจ้านายကြီးဘာရင်เจ้านายကြီးဘာကိစ္စမလဲမနဲ့အာယုံဆုံးတဲ့ဆွန့်ညိုင်လာဖို့တာကဲပို့ပြီးသွားတော့ဘာဖြစ်ပြန်မှာပါเจ้านายကြီးရဲ့ကျုံတို့အကြံလေးတစ်ခုပေးကြတယ်ဘာကြံကိုရင်ပြေဆုံးကိုဘုန်းကြီးကျောင်းကိုလွှတ်လိုက်ဖို့အဲကန်းချွန်ဗျာပြေဆုံးကျောင်းထဲမှာကြီးပဲနေလို့ငါဆွဲထုတ်ထားတာမင်းကဘာကျောင်းထဲပြန်ခေါ်သွင်းတာလဲဒီတစ်ခါခေါ်တာအကျောင်းရှိပါတယ်ကျောင်းထဲကရေကျောင်းမှာကလေဧည့်သည်တယောက်ရောက်နေတယ်ဟုတ်ပြီဆရာတော်ခင်ရဲ့တူဆူလာပဲသူ့ရဲ့သွားတာလာတာပြောတာဆိုတာတွေကခစ်ကဆန်းဆန်းရယ်ဗါတယ်အထက်ညာတစ်ထေးသားတွေတော့မှသူကရန်ကုန်မှာစားတဲ့တောက်တာနေတဲ့ထိုင်တော့တင်းနှံပူချထားတယ်ဆိုတော့နာမည်ကခဆန်းဆန်းရယ်ချစ်တော်ကင်းနဲ့နားနာမယ်မောင်ကင်းအေးအပြစ်အစုံပြောရရင်တော့ချစ်တော်ကင်းဒါပေမဲ့ငါတို့မင်းကမောင်ကင်းပဲခေါ်ချစ်တော်ကင်းဆိုတာကောင်မလေးတွေခေါ်ဟုတ်ပြီနော်ဒါကမော်ဒယ်မဲအဲ့ဒါဆိုတာတင်ကြီးတပဲရှင်းလင်တော့မရှင်းဘူးတင်းကဘာမှမရှင်းတာဟာခင်ဗျားနာမည်မှာကင်းဆိုတာကြီးမော်ဒယ်ဆိုတာကြီးကိုမရှင်းဘူးဘာဖြစ်လို့မရှင်းတာလဲဒီမှာไอ้กินซื่อน่ะโมเดลมันหมดอ่ะเนาะไม่รู้เค้าเนี่ยดิกินเนี่ยปะทะบิจุรุยัวเนี่ยมาล้างซงล้างกอดเนี่ยมาไม่ตื้อหูล่ะมีกินลงยิงกินเยกินตะหลอกกินนี่เนี่ยโมเดลมันหมดอ่ะเนี่ยมีคิ้นหนอกจะนี่บิมีคิ้นหนอกจะนี่บิอ่ะโมเดลมันผิดตัวอูเนาะเนี่ยชื่อโจเมียมั้ยหรอล่ะมีกินบ่จ่องท้าเลยมีบ่ลองกินโจตินตี้บ่ตัวมีกินท้าเลยหรอล่ะเยกินบ่จ่องท้าเลยอันเนี่ยดิไม่ผิดกินโจตี้อย่างเยกินท้าအဲ့ဒါမှမော်ဒယ်ဖြစ်တာလေမင်းတော်ခင်းနောက်ကြနေပြီပဲဟမ်တော်ခင်းနောက်ကြနေပြီပဲကဲပါဗျာအဖေကကျုပ်ကိုခင်ဗျားစီမှာဟိုဟိုအစစ်တမ်းမြင့်မြင့်နေပုံထိုင်ပုံနီးတွေသင်ခန်းလိုက်တယ်အဲကျုပ်ကိုဘယ်တော့သင်ပြီးမှလဲကြောက်ပြမယ်လေဟုတ်မင်းပုံစံကိုကြည့်ရတာမင်းရဲ့ပုံကိုမင်းရဲ့သွားပုံလာပုံစားပုံတောက်ပုံဝက်ပုံနေပုံထိုင်ပုံကိုဘာမင်းကိုပြည့်ပြင်ပေးရမလဲအပြစ်ပင်နာမင်းကတပတ်သွင်းပြုတ်ပြင်လိုက်မှာတပတ်သွင်းမှာဖြစ်သွားစီရမယ်မာဒီငါပုံစံကိုကြည့်ငါပုံစံတိုင်းမင်းဖြစ်သွားစီရမယ်စိတ်ချပြီးခရီးမိတ်တယ်ဦးလားဟဲ့ဆင်းစားနေမောင်ချင်းကြီးရောက်ခင်မလို့ကောင်းတယ်ရောက်ခါစားတော့သူ့ပုံစံကြောက်ချိုချိုချိုးပြီးတယ်လို့ကိုယ်ကတော့ဘယ်လိုရှင်းမလိုက်လို့တည်းချိုးပြီးလို့ကိုတယောက်နေတာတခြားစီရှုပ်တယ်ဆိုတော့ဒေါ်လေးလည်းရှက်သွားတော့ဘာပဲဖြစ်ဖြစ်ကိုတင်နေရမှာမမေ့မိစီဘူး तू ကစကားပြောရင်ဒီလိုပဲခိုင်းရင်ပြောတတ်တာပဲဥစ္စာသူကဒေါ်လေးလည်းဝင်ပါတာတို့လေးပြောတာနည်းနည်းတော့လွန်သွားပါပဲ။ဒီပြေဆုံးတော့တိတ်တိတ်ကတော့။အဲကြောင့်တို့လေးတောင်းပန်ကြတယ်။ဒါပေမဲ့တောင်းပန်လို့လည်းရတော့မထင်ပါဘူး။ဘလို့ဆိုသူလည်းတို့လေးကိုတော်တော်မုန်းသွားလိုက်ပါတော့
ดาวซาสินยาเหรอโซโลดาวเช้าได้คําว่าไอเดียเหรอดูดิเออดาดาเช้าได้ไอเดียเนี่ยมันใจอยู่เนี่ยมันใครเนี่ยขาจังดาวได้เหรอ ยาละยาเลยยาเลยเนี่ยมันได้ยินใช่ไหมเนี่ยมันโอ้ผมเนี่ยเอาไม่ได้โอเคได้ได้อะไรอะไรมีใครนี่นะใครนี่จ้าไปดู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 ไปด
ဒါပဲရှင်းတယ်ဘာလို့ဘာလို့ရှောက်ဝင်နေတာလဲကွာအဲ့လိုမဟုတ်ဘူးကွာဘယ်လိုလဲပြန်လို့ပြန်လို့ပြန်ဟုတ်ဘူးဒါစတာဒါပဲဘာမှမခက်တာဘူးခက်အောင်မလုပ်ဘူးဘယ်လိုလဲโอ้ดูเว้ยถ้ามาเอ็งอยู่วะเดเจลีตะไล่อ๋อเจลีเจลีฮะเจลีตะอะปัวเอ๊ะเจลีตะเลยปี้ปี้เอ๊ะปี้ว่าเหยโกโลยาโตตั้วลงอย่าเอ๊ะอะไรเปียวมานี่ดาดิมาเฮ้ยกาวตวยปู่นี่ลงหมดลูกบดุหมั่นเลยบดุมาเลยสรปี้ปี้มาเปียวแกစင်ကြီးစင်လက်တွေအမျိုးမျိုးနဲ့စင်ကြီးပေးကြမှာကိုလည်းဖေဖေမကြားချင်ဒါပေမဲ့အခုပြောမယ်ဆိုရင်နားဝင်တော့ပြီတင်လို့ဖေဖေပြောတော့တမီးရွှေရင်တမီးရင်ထဲမှာရှိတဲ့အတိုင်းဖေဖေကိုပြောအခုဖြစ်သွားတဲ့ကိစ္စမှာမောင်ပြည့်စုံမှာဖြစ်ရှိတာသူမှဖြစ်ရှိရဲ့မရှိရဲ့ဘယ်လိုပြောလို့ပါလဲ။ဒါမဲ့ခုကိစ္စမှာသမီးဘက်ကလည်းလွားတယ်ဆိုတော့ဒီမှာခင်ဗျာ။ညသမီးတော်လေ။မောင်ပြည့်စုံကဧည့်သည်မဟုတ်ဘူးဆိုပြီးသူကမပြောဘူး။မလေးတော်။ရှင်းလို့ပြောကြစမ်းဆိုလို့ရှင်အင်္ဂါနဲ့မောင်ကြီးလေးရအောင်ဧည့်သည်ပါလေ။ဩော်မတူဘူးမှသပဲ။လူချင်းလို့လာကြတဲ့လူချင်းတွေ့ပြီပဲ။အလူကန်နဲ့ဓမြတန်းနဲ့တော့မတားနိုင်ဘူးအတူချုပ်ပြောရရင်နောက်ထပ်ဓာမြင့်မဖြစ်ပါသေးဘူးဖြစ်เสียကြောင်းလည်းမရှိတော့ပါဘူးဖေအခုပထမအကြိမ်မောင်ပြည့်စုံလာတာလေသူ့ဖေကိုထီးကျွယ်ခွင့်တောင်းတော့ဘေးကခွင့်ပြုလို့သူလာတာသူ့ကိုလည်းဘေးကထပ်ပိတ်လိုက်ပြီအဲသူ့ဖေခွင့်ပြုချက်ရတယ်ဆိုရင်သူတို့လာကြအောင်ပါပဲအဲကိုထွေးကျွယ်ကခွင့်ပြုမပြုတော့ပြေးလည်းမသိဘူးဘယ်လိုလဲကွာမင်းဦးလေးမင်းဆရာကင်းနဲ့အဆင်ပြေရလားမင်းရောစိတ်တိုင်းကြရလားကျွန်တော်စိတ်တိုင်းကြတယ်လေးလေးရပညာဆုံးလေးပညာဆုံးမှကျင်ရဆုံးမှဆိုတော့ဟိနေနေခဏဟိုမှာတော်ထွက်မှာတို့ဟောသာသနာဘောင်ဝင်မှာတို့ဆိုတဲ့စကားကြီးမပြောစင်နဲ့နော်ဟာအရောစိစားဒီစကားတော့မရတော့ကျွန်တော်တိတ်ဆိတ်ကြည့်ထိုင်လိုက်ပြီကိုသက်လုံးမလဲပြောလိုက်ဟိုငါဒီလားပြေကိုလာခဲ့မယ်လို့နော်လားပြေလာမှာအေးဟာကောင်းတာဘောဘူးလေးရဘူးလေးလာတယ်လေဟိုနေစားကိစ္စတွေစီစဉ်ကျွန်တော်အားလုံးကြုံပြီးတော့လုတ်ခလိုက်ပြီမြစ်တဲ့ပိုင်နေပါလားဟမ်ပိုင်နေလေဘူးလေးမိရပိုင်နေအဓိကဘူးလေးသားလေးလေးဒီတတ်တိရှိဖို့ပဲလေဟာမင်းကငါသားပါဆိုမှငါလောက်တော့တတ်တိရှိမှာဘောကွာကဲတော့ဒီတော့ကြည့်စီတော့တိတ်နေလို့ဘာလို့လဲ
ဦးပြည့်စုံတို့တူရင်းရမယ်လေဟင်းအဲ့ဒါကိုဒေါ်လေးရင်းမခေါ်ဘူးလားလို့မဟုတ်ဘူးသူတို့တူရင်းလာတယ်ငါပါဆက်ချက်ခေါ်ဟင်းအဲ့ဒါကိုဒေါ်လေးပါခုနခန်းကြီးဆိုတာနခန်းကြီးကခိုင်းနေဆိုးနေရတယ်ဥစ္စာခုမှထူးဆန်းလို့လို့ဒီနေ့တော့ပြင်းလို့ဆိုးတာလေဘာဖြစ်လဲအဲ့လိုမင်းကျောင်းဘာလို့အဝတ်စားကြီးလဲထားရလဲကတ်ကတ်တူတိတ်မိတာပဲပြင်းလို့လဲတာပြင်းလို့လဲတာဒုက္ခဒေါ်လေးပြင်းနိုင်ရတယ်ပျော်စီရတယ်ဝေးကြည်စမ်းငါမပြောချင်ဘူး तू ဟာပဲတပြန်ငါ့ကိုကြည့်ပြီးဝေဖန်နေသေးတယ်ဟွန်းညီကညီကိုညီပြန်ကြည့်ပါဦးအမလီဘဝစပူတောက်တောက်ပြန်ပြောင်းအောင်ရှောင်နေတာဝတ်လို့ကဲကဲညီအောင်ပါကိစ္စဒီလိုကောင်းစားလိုက်ဝတ်ထားတယ်ပြောစမ်းမအောင်ကြည့်ကိုပေါ့ဘူးတော့ဘူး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 ဦးပြေးဆုံးလို့လာပြီတဲ့နော်ဦးတော်လေးဦးတော်လေးအောက်အဆင်းရမသွားအောင်လားလာပါတော့မစင်းပါဘွာဟာဘာဖြစ်လို့လဲဒုတိယလာတာဟာအောက်ဆင်းရမလဟာဟာဟင်ဩပြရလဲမလိုက်ပါနဲ့ဩခုလာမဲ့လာပြီးနေကြလို့ရှိရင်သူ့ကိုယ်တိုင်လိုက်လာခဲ့ပါအောင်မင်းဟုတ်လားဦးထီးကျွေလာမလဲဒါအင်မတန်ဆန္ဒပြင်းလို့ပြောတာမဟုတ်ဘူးအင်္ဂါသူ့ကိုအချိန်ပေါင်းများစွာဖိတ်ခဲ့ပြီပါလေကလည်းအကြောင်းမျိုးစုံပြပြီးညင်းလိုက်တာများကွယ်ကြာတော့ဖိတ်ရတဲ့သူကတော့သူ့ကိုအားနာတာဟိုဒီလေလေကျွန်တော်ဒီမှာဖြစ်ဖြစ်ခဲ့တဲ့အဖြစ်အပျက်နဲ့ပတ်သက်ပြီးတော်တော်စိတ်ကတိအောင်ဖြစ်ရှာရပါတယ်ကွယ်လူရင်းနေတဲ့ဥစ္စာအခုကျွန်တော်ဒီမှာလာခဲ့မှာကျွန်တော်ပြည့်ပြည့်စိတ်သက်သာအောင်ဆိုပြီးတော့ဟိုကျွန်တော်ကြောင့်ဒီမရွှေရင်တိတ်တဲ့တို့ဦးတို့တော်တော်တို့ကိုကျွန်တော်ကျူးလွန်ခဲ့တဲ့အဖြစ်တွေကိုဝန်ချတောင်းပန်ပါမယ်လို့ပြောထားခဲ့ရတာဒါတော့ပြည့်ပြည့်ဘာပြောလဲသိလားဘာများမှလိုက်သေးတုံးကွယ်အေးတဲ့မင်းရဲ့ရောက်ချင်းပါတဲ့သူတို့မိသားစုစုံစုံညီညီရှိတဲ့အချိန်မှာချစ်ချင်းတောင်းပန်ပါတဲ့ကဲအဲ့ဒါတော့ကြည်တော်မစပဲရေကိုထေးကျွယ်လို့မယ်ဘလောက်စင်းစရာကြည်လိုက်လဲဆိုတာမရှိကျွန်တော်ဟိုပြောမပြမဖြစ်ခဲ့တဲ့ဖြစ်ဖြစ်တွေကျွန်တော်တောင်းပန်ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်ငငယ်လေးကတည်းကကျွန်တော်တို့ရွာချင်းချင်းတွေမှာနေလာခဲ့ရတာဆိုတော့အခုလိုဒီလိုပုံဝင်ခြင်းမျိုးနဲ့တိတိမမရှိရတယ်ပါ့။ကျွန်တော်ခုလိုပါနော်เจตัวไว้ตะชาบาชีออกมาเลย
ချက်ဟာလူတယောက်ကိုအရာရာပြောင်းလဲစေနိုင်တယ်ဆိုတာ။ဒီလိုမျိုးသိဦးတယ်လူတယောက်ကိုချစ်မြော်လူတယောက်ကြောက်အောင်တော့ပြောင်းလဲယူရတာပေါ့ကျွန်တော်စကားရေးကြလို့ဒီတရားရပါသေးလားဟဲ့အဲ့ဆိုကျွန်တော်လီလီကိုဖုန်းပြောလိုက်တော့မယ်ကျွန်တော်နဲ့အေဂီနဲ့ချစ်သူတွေဖြစ်သွားကြပြီမရှိရင်ကျွန်တော်ဒီနေ့မရှိရင်မြင်တွေ့ရတာကျွန်တော်ဘွားရဲ့ထူးခြားဆုံးနဲ့အအောင်ဆုံးမဖြစ်မလို့မရှိရင်ဝစားစင်ကပြောင်းလဲနေတာအားရင်ကြည့်ပါဦးကျွန်တော်ကုပ္ပိစုံပြောပြချင်တယ်ပြောတယ်ကုပ္ပိစုံပြန်သွားပြီးတဲ့အချိန်ကျွန်မလည်းကုပ္ပိစုံရဲ့ကျွန်မတို့ရဲ့ဆက်ဆံရေးကိုဒီလိုကျွန်တော်ပြန်စဉ်းစားခဲ့မှာအဲ့ဒီစဉ်းစားမိတဲ့အချိန်မှာကျမကပြည်စုံမလေးမစားဆက်ဆံရမယ်လို့ပြောနေတာပါအခုကျမပြောမယ့်စကားကတူးမှတောက်တောင်းလို့ပြောတာကျမရှင်နေရတကယ်ဆက်တဲ့လူတွေပြောချင်တယ်ကျမကပြည်စုံတောင်းမယ်ဒီလိုတောင်းမယ်လို့ဆိုတဲ့စကားကိုကပြည်စုံပြန်လာတာနဲ့ပြောမယ်လို့ကျမလည်းကိုကလေးကဆက်ဆက်ထားပြီးသားပဲ။ဘာရှိရင်ကျွန်တော်ပြန်လာမယ်ဆိုတော့ကြိုသိနေတာပေါ့။နှုန်းတစ်ဖက်ပြန်လာတောင်းပန်ကြပြီလေ။အဲဆိုရင်တော့ပြည်ပြီးခဲ့တဲ့ကိစ္စတွေမေ့လိုက်မှရှိရတယ်။ဘယ်ပြည်ဆောင်မလို့ဆိုပြီးလို့ရပါဘူး။ကျွန်တော်ကမရှိရင်မတောင်းပန်ဘူးလေ။ဟာအဲ့ဒါနဲ့တူတယ်ဟာခိုင်းတော့ရွှေခေါ်ပြီဟုတ်ဒါရရှင်ဟိုကျမပုံးတဲ့ရွှေရင်ပြောပြပါမယ်ဟာဟိုရှင်ကရွှေရင်ပြောနေတယ်ကိုပြည့်စုံလည်းတူတယ်ရွှေရင်ပြောလားမပြောလားမသိဘူးကျွန်တော်နာမည်ပြည့်စုံပါဟိုတော့ကဟိုနည်းပြန်မသိတယ်နော်ဟုတ်တယ်အခုတစ်ခေါက်ပြန်လာတယ်ကိုပြည့်စုံဟိုတော်တော်တော့စုံနေပြီနဲ့တူပဲ။မျက်စိကတော်တော်ရှုပ်မှာနော်။မျက်စိရှုပ်ကြည့်တော့လည်းမဟုတ်ပါဘူးဗျာ။ဟိုဟိုကိုပြည့်စုံရွှေရင်ကဘယ်မှလည်းမပုံလား။ဟဲ့ပူရမပူဆိုတော့လေလူဆိုတာသူစကင်းနေတူလေဗျာ။အဲ့တော့အချိန်နဲ့အမျှလှူရှားနေရတယ်ဆိုတော့ဒီအချိန်မျိုးလည်းတက်တက်တော့ဆိုဖဲ့လို့မရဘူးလေ။ဟုတ်တယ်မလား။ဒါပေမဲ့အဲ့ဒါလိုက်ပြရအောင်ပေါ့။ဟုတ်တာပေါ့။ဟိုကိုပြည့်စုံကုန်းနေလို့ရှင်ပြောနော်ဟိုရွှေရင်ဧည့်သည်ပဲဇင်းမင်းဧည့်သည်ပဲပေါ့ကိုပြည့်စုံကိုပဲသွားခြင်းလဲပဲသွားခြင်းလဲဆိုတော့ဇင်းမင်းနေငါဖုန်းထဲမှာပြောလို့မေ့သွားတယ်ဒီနေ့ငါမအားဘူးလေမအားဆိုတာသိရပါဘောရွှေရင်ဒီနေ့မအားဘူးဒီနေ့ရှိုးဝဲရဲ့၃လိပဲရှိတယ်မလားရွှေရင်သွားကြည့်ပါလေသိတယ်ရှိုးဝဲတော့မဟုတ်ပါဘူးခင်ဗျားကပြန်သွားမှာလို့
ဒီနေ့မှသူ့ငါလိုက်မပို့ဘူးဆိုရင်တဆင်ကောင်းဖြစ်တော့ဟုတ်ဟုတ်ရွှေရင်တော့ရတယ်လေဇင်မလိုက်ပို့လိုက်ပါမယ်ကိုပြည့်စုံနော်အေးနင်းရလဲဖေကောင်းပါမလဲငါအေးရှင်လေငါလိုက်မပို့ငါအဖြစ်ဖြစ်နေမှာပေါ့ကိုရွေးချယ်အောင်စူးစမ်းရလားပြင်မှန်းဆုံးပဲကွာပြည့်စုံကိုကရွေးရတဲ့အခြေအနေမျိုးဖြစ်အောင်မတိမတာဒုတိပောက်တယ်နော်ကျွန်တော်စိတ်လျှော့လိုက်ရတယ်။ရွှေရင်ကိုကျွန်တော်ဘွားတရားထုတ်လိုက်။ရွှေရင်ကကျွန်တော်ရဲ့တမိုင်းမှာဘာတစ်ခုမှကျွန်တော်မကြံခဲ့ချင်ဘူး။ကျွန်တော်အန်တီကိုပြောမှအားနာ။ကျွန်တော်ငွေကိုကျွန်တော်ပြန်ကိုချင်တယ်။အေးလေမိမကပြတ်သားလာပြီဆိုတော့လေငါဘက်ကလည်းပြတ်သားပြီရဲ့။ကိုမကြွန့်ကျင်တဲ့စီးပွားရေးတစ်ခုလောဘစိတ်ရအမှားတစ်ခုကျူးလွန်နေရတယ်ကွ။ကိုတူကိုသားအရင်မျက်ရည်ကထုံတောင်းမှန်နေရတဲ့ဘဝမျိုးမှာငါမနေချင်တော့ကြိုက်တယ်ငါကျွန်တော်ငွေဘယ်တော့ပြန်ပေးမလဲအတိုးမပါအောင်တော့အရင်ကြီးပဲသိန်း260တိရှိနေမယ်တော့လူချင်ပေးမယ်ဆိုရင်တော့ဒီနေ့လူချင်တော့ခုချက်ချင်းတော့ဖြစ်နိုင်မယ်ငါ့ကိုအချိန်နည်းနည်းတော့ပေးရတောင်းမင်းဒေါ်လေးကိုကျွန်တော်တပတ်အချိန်ပေးမယ်အဲ့တပတ်ကနေကြော်သွားလို့ရှိရင်ကျွန်တော်တယ်မယုံကိုဥတိုက်လျှောက်မယ်ပြီးတော့နေ့စဉ်ထုတ်သတင်းစာထဲမှာကြော်ညာပြီးတော့ဒီအမှုကိုရင်ဆိုင်ဖို့အတွက်ဒေါ်လေးကိုကျွန်တော်နေ့စဉ်ခေါ်လိုက်ပါမယ်မင်းကတော်တော်ယုံကကောက်ကြည့်တဲ့တည်းမင်းကငါသမီးအတွက်ရွေးချယ်ခဲ့နေတာငါနောင်တရလို့မဆုံးဒေါ်လေးဒေါ်လေးအတွက်အချိန်နဲ့အရန်ကိုတောင်းဖို့ရှိတယ်ကျွန်တော်စကနာထိုးရင်းနဲ့အချိန်တွေမဖြုံးပြပါတော်လေးတဲ့အချိန်က168နိုင်တိတိပဲရှိတယ်။အဲ့တော့ခေါ်လို့တော့ပေါ့။မင်းတမီးနဲ့တမီးကူအရင်အားနာပါတယ်တမီး။ခင်နေအောင်လူစိတ်မရှိတဲ့အကောင်ဆိုတော့မစားရတဲ့မင်းတဲ့နဲ့ပြန်ဆိုနေမျိုးမိသားစုအချက်တကွဲကျွတ်နေပြအောင်လို့မသိညာမင်းရဲ့မဟုတ်ပါနဲ့ဟိုဖေဖေကိုအကျိုးအကြောင်းအမှန်တိုင်းဖွင့်ပြောခြင်းရောတနည်းဖေဖေကိုဖွင့်ပြောလိုက်လို့တိသွားတာလွယ်ပြီဒီငွေတစ်ပတ်တည်းမလုံးလုံးရှာပြီးပေးနိုင်မှာလဲတနည်းသမီးမရှိရလို့လို့လက်စားတွေအားလုံးထုတ်ပြီးရောင်းရင်လေဒီလိုပတ်စံတော့ရမှာမဟုတ်ဘူးမေတပီးလှုပ်ပေးနေတာတခုတော့ရှိသမီးလှုပ်ပေးနေတာရှိတယ်ဘာများလဲမေသမီးလှုပ်ပေးနေတာရှိရင်သမီးလှုပ်ပေးမှာပေါ့သမီးအဒီနဲ့မောင်ထင်းလေးအောင်အချိန်နည်းနည်းလေးယူပေးဖို့ပြောပြရမယ်လို့ထင်နေမိတော့သမီးဟာချိန်ဆွဲဒီကိစ္စကသမီးတွေစွန့်စားမယ့်ကိစ္စပါ။ဒါပေမဲ့ဒီတက်နိုင်စဉ်စူးစမ်းကြည့်ပါမယ်။ဟုတ်လားကြာပြီ။ပါတော့လေ Okay. တပည့်သွားကြမလို့ရွှေအဲ့ဒါအဲ့မှာခံတော့ကျွန်တော်တို့အရင်ခဏတောင်းနေပို့တင်းမင်းမေစီကိုငါလာလာတွေ့တယ်ကိစ္စကိုမသိသေးဘူးနော်အေးငါဘက်ကမသိကြတော့ဆိုတော့ငါသိလိုက်ရတယ်ငါပြောသွားဆက်ချက်ပါမင်းမေတော့ဆက်ချက်ပါနော်Thank you.
ဘလို့လဲတော့အဖြေရအောင်ရှိနေနော်တော့ကျွန်တော်ပေးလိုက်ရက်ချင်းနေတဖြည်းဖြည်းနဲ့နီးတာကျွန်တော်ကခုဆုံးဆုံးမခံနိုင်ဘူးဗျာပြောရမှာမင်းရောက်နေတယ်ဒီမှာအဲ့ဒီရောက်နေတာအဲ့လေရှိရှိမရှိကြောက်မသိဘူးဟေးနောက်၃ရက်အတွင်းတနိုင်ငံလုံးတင်းအောင်ဒေသနဲ့ထက်ပြီးတော့ကျုပ်လို့ကျုပ်ပတ်စံ3400မရမချင်းခင်ဗျားတို့ပြဿနာရှာတယ်မုံတင်ရအောင်လေအနည်းကိုလည်းတရားပါဘူးဟိုသူ့ဖခင်ရယ်သူ့သမီးရယ်မိန်းကလေးဆက်ဖို့အတွက်ကိုအဲစီစီနေတို့ပါခင်ဗျားတို့ပတ်စံထုတ်ပေးထားတာရွှေရင်မျက်နှာကြောင့်ခင်ဗျားတို့ထုတ်ပေးရသိလားဟမ်အခုရွှေရင်မင်္ဂလာဆောင်မှာမဟုတ်လို့ဒီငွေကိုပြန်တောင်းတယ်လို့အန်တီထင်ထင်ရွှေရင်ဘသူလည်းပဲမင်္ဂလာဆောင်ဆောင်မဆောင်ဆောင်ကျုပ်လို့မဟုတ်ကျုပ်စိတ်ဝင်စားဘူးဗျအရေးကြီးတာကကျုပ်ပတ်စံ3400ပြန်ရဖို့ဒါပဲဗျာကျွန်တော်ပြောမယ့်စကားကိုမဆပယ်ရောသမီးလေးရွှေရင်မှာကလေးနဲ့ထားပြီးနောက်ထောင်ပေးစီချင်ပါတယ်ကျွန်တော်နဲ့ကိုတက်လုံကကလေးတွေကိစ္စကိုအဆင်ပြေလိမ့်မယ်ထင်လို့နှစ်ဦးသားလက်ဝါးရိုက်ပြီးစီစဉ်နေကြတာကျွန်တော်မိမမချမ်းသာလဲကျွန်တော်စီစဉ်ပြီးမှသိရတာကျွန်တော်သားလဲဒီတိုင်းပါပဲအဲ့ဒီလိုစီစဉ်လို့ကျွန်တော်ကိုအတရှိရန်တင်နေလို့သဘောမထားစေချင်ပါဘူးသဘောမထားပါဘူးရှင်ကျေးဇူးတင်ပါရမဆပယ်တို့အနေနဲ့ကျွန်တော်ကိုရွှေရင်မျိုးရင်းသွေးရင်းသားရင်းလို့သဘောထားမယ်ဆိုရင်ကျွန်တော်တောင်းဆိုတဲ့အချက်လေးတစ်ခုလိုက်ရောက်ပြည့်စုံချင်ပါတယ်ဗမာလက်ကိုထိကျွေအဲ့ဒီစာရေးထဲမှာကျွန်တော်ဘဝတသက်တာရှာဖွေစုဆောင်လို့ရခဲ့တယ်။ငွေကြေးတွေဘာမှအပ်ထားတဲ့ချက်လက်မှတ်ပါ။ဒီချက်လက်မှတ်ပေါ်မှာကျွန်တော်ကိင္ကနံရေးမထားပါဘူး။မဆပယ်လိုအပ်တဲ့အချိန်မှာလိုအပ်တလို့ထုတ်ယူသုံးဆွဲနိုင်ပါတယ်။အဲ့ဒါကလည်းပဲကျွန်တော်သားကမဆပယ်သမီးလေးပေါ်မှာထားတဲ့စေရနာတံပိုးပါဟုတ်ဘူးခေါ်နောက်ပြီးတော့ဒီကိစ္စနဲ့ပတ်သက်ပြီးမဆပယ်အနေနဲ့ကိုတက်လုံကိုပြန်ပြောစရာလည်းမလိုပါဘူးကျွန်တော်ကိုနိုင်ကလည်းပဲကိုတက်လုံကိုဒီတက်ပြန်ပြောမှာမဟုတ်ဘူးလို့ကျွန်တော်ရေးပေးပါတယ်ဒီကောင်နေပဲကြွားတာလားကျုပ်ပဲနားကြလွဲတာလားတော့မပြောတတ်ဘူးကိုသက်လုံကြီးအဖေတို့လူကြီးချင်းစကားပြောဖို့အချိန်ပြင်ပါပြီတဲ့ဗျဟုတ်လားဟာအဲ့ဒါဆိုရင်ကျုပ်သမီးနဲ့မြေးကိုလည်းမေးကြည့်အောင်ပါပေါ့အဲသူတို့ကအင်းဆိုရင်လေအတိုင်းတဲ့အလွန်တကွန်နဲ့ကုတ်ကားပဲကိုတွင်းကြည့်ရဲ့အခလေးရီမင်္ဂလာကိစ္စနဲ့ပတ်သက်ပြီးကိုတက်လုံးမှာဘာမှအစီအစဉ်မရှိသေးဘူးဆိုရင်ဟုတ်ကဲ့ကျွန်တော်တင်ပြစရာရှိတာလေးတခုတင်ပြပါရစေပြောပါကိုတွင်းကြည့်ဟာပြောသားမဒီလိုဗျာအခုကျုပ်ရဲ့သားရဲ့မြီးလေးရဲ့ရွာကိုပြန်မယ်ဟုတ်ပြီမင်္ဂလာကိစ္စစီစဉ်မယ်စီစဉ်မယ်အားလုံးအစီအစဉ်ပြီးတဲ့ခါကျတော့ခင်ဗျားတို့အကြောင်းကြားမယ်ဟုတ်ကဲ့ခင်ဗျားတို့ဟိုလိုက်လာခဲ့ဟုတ်ပြီမင်္ဂလာတော့ဝယ်ဆောင်လိုက်မယ်ဗျာဆောင်လိုက်မယ်ဟုတ်ပြီအဲပြီးသွားတဲ့အခါကျလို့ရှိရင်ကျုပ်တို့မိသားစုကခင်ဗျားတို့နဲ့ပြန်လိုက်လာပြီးတော့ဒီမျိုးမှာမင်္ဂလာတော့ဝယ်ထပ်ဆောင်မယ်ဟာဘလို့လဲကောင်းတယ်ဗျာကောင်းတယ်ကောင်းတယ်ကျုပ်စီစီရတော့ဒီတိုင်းပဲခဲ့ခင်ဗျားဘာများထပ်ပြောချင်သေးတော့အိုးဘာပြောစရာရှိလဲဗျာကိုထင်းကျွယ်အတိုင်းပဲပေါ့โอ้ชาเลยอ่ะล่ะเนี่ยกูไม่อยากจะเข้าเยอะเลยดิเสียเก่งชื่อตัวเก่งตื่นแล้วว่าซะเลยนะเสียเก่งอยู่ชื่อชื่อเจ้าดิฉันเอากูชื่อตัวนี้ซะยาเลยฉันไม่ชื่อตัวกูไม่จาเก่งมาฉันชื่อในเนี่ยโหไล่ลาတော့มาเสียเก่งเนี่ยแกกี้ดิมึงอ่ะอ๋อฉันล่ะเสียเก่งชื่อชื่อเจ้าอ้าลุโอเคสุดไปบายนะเดี๋ยวไปดูเสียบาลีดิโอ้ลิลี่เอ
ဗမာတယောက်လူနေတဲ့စားတဲ့ပြောတဲ့ဆိုတဲ့အောင်ကျွန်တော်လေ့ကျင့်ထားရတာဗောသူ့ကိုဆရာတင်ထားရတာဗောဗျာအဲ့အောင်ပြည့်စုံဒီမှာမြန်မာလူမျိုးဆိုတာမြန်မာပြည်သားကိုအင်မတန်ခက်တယ်နော်အလွယ်တယ်မထင်နဲ့ဒီမှာအင်မတန်ယဉ်ကျေးတိမ်မွေ့တယ်ဆိုပြီးတော့ကဘာမှာစတင်နေထားတာဟုတ်တယ်ကျုပ်တို့ကလည်းမြန်မာပြည်ပြည်မိဘဆရာသမားကိုသိတတ်တဲ့အနေနဲ့ဒီမှာမြို့ပြန်လက်ဆောင်နေဝေခဲ့တယ်ဟဲ့ကဲကိုဆရာကိုပေးကွာရော့ဆရာကြီးတဲ့ရော့ဆရာကန်ချုံဟင်ခုမှဒီစားကြည့်မိလေဆရာကြီးကဘုဆက်ဒီဇိုင်းတွေပြောင်းလို့ပါလားချစ်တော့ကဘလို့ဖြစ်တာလဲတိုက်ပုံနေပါရဲ့ဘယ်နဲ့လဲမဟုတ်ဘူးဝမ်းသာလုံးဆွေးလို့နေပါဘောကိုရင်ပြေဆုံးရဲ့မဟုတ်ဘူးလားချစ်တော့ကမဟုတ်ဘူးဟင်နိုင်ရဲ့ချစ်သူကနိုင်ရဲ့နီးပညာစနစ်ကြီးခင်တော့ကြတယ်ဆိုပြီးငါ့ကိုချစ်သူကဆုံးနိုင်ငံရောက်အပိပန်ထွက်သွားနောက်ထပ်နီးပညာအစ်စ်တွေလို့တင်မယ်ဆိုပြီးတော့ဒါဒီမှာပညာလာတင်တာပါဘောပညာတင်တယ်နီးစနစ်တွေတင်နေတယ်ဘုသူစီမှာတင်တာတော့ကချင်းပြပါဟေးအော်ကိုကန်ချွေးဟင်ကုညီလက်စားနဲ့ကျွန်တော်တို့တစ်ဆက်တည်းကုညီလိုက်တော့ဗျာပြောလေငါပါကုညီရမယ်ကျွန်တော်တို့နှစ်ယောက်ရဲ့ချစ်သူတွေဒီပါကိုလိုက်လာကြပြီမယ်အဲ့တော့ကိုကန်ချွေးကကျွန်တော်တို့ကသာဟိုမော်တော်စိတ်မှာတော့တော့ကြုံပြီဗျာနော်ဟေးအမင်းတို့ချစ်သူတွေမှာငါမမြင်ဘူးလားဩဗျာကျွန်တော်ဓာတ်ပုံပေးလိုက်လေရတာပဲဓာတ်ပုံကြည့်ပြီးကြူပေါ့နင်းလားမို့မင်းတို့ကကိုချစ်သူကိုဘာလို့ကိုယ်တိုင်သွားမကြူတာလဲအဲအဲ့ဒါကျွန်တော်ရှင်းပြကိုကန်ချွေးကကျွန်တော်တို့ချစ်သူမြတ်ကိုတော့ကြုံပြီပြီးရင်ကျွန်တော်တို့တင်နေရရနေပြီသူတို့လုံးဝအံ့ဩသွားစေအစီမံနေတဲ့စောင့်သူတို့လုံးဝအားတက်သွားလို့တော့ကြိုပေးပါနော်ဟုတ်ပြီဟုတ်ပြီဟုတ်ပြီအဲ့ဒါတော့ငါတော့ကြိုပေးမယ်ဟဲ့ဟေးအိုးစီဘုံပေါင်းလေးတော့ပါသေးနော်အင်းအင်းဒီကငါတို့ကြိုပေးပါမယ်ဟုတ်ပါပြီဟုတ်ပါပြီဗျာโอเคဟိုကြောင်ဟိုကြောင်ဒီနေ့啊ကျွန်တော်မောင်ကြည်ညိုရဲ့အပျော်ရွှင်ဆုံးနေ့လေးတစ်နေ့ဖြစ်တယ်ဗျအဲ့တော့ခမ ्या တို့ရဲ့အိုးစီဒိုးဘက်ဝိုင်းလေးနိုင်ပြန်ဆန်ဆန်လေးပြအောင်ကြိုးစားကြတယ်စိတ်ကြပါဗျာစိတ်ကြပါစိတ်ကြပါခမ ्या တို့ပုံမှန်စင်းရဲ့ကျွန်တော်ငါးစားတိတိပို့ပေးမယ်ဘလို့လဲပြီးတော့ရန်ကုန်ကကျွန်တော်ချစ်သူလေးကမကြခင်ရောက်တော့ပါဗျာအဲ့ဒီအချိန်ကျရင်ခမ ्या တို့ဒီတဲ့ပို့ပြီးမြိုင်ဆိုင်မြူးကြောင်တီးပေးစမ်းဗျာစင်ပါဗျာကိုကြီးညိုတကယ်ကမလားဗျာဟောကမဗောကမကျွန်တော်ကိုင်ကမကိုကန်ချုံကြီးကိုကျွန်တော်မော်တော်စိတ်လွှတ်ထားတယ်ဗျာသူလာပြီလို့အချက်ပြလိုက်တာနဲ့ခါတော့မြူးမြူးကြောက်ကြောက်လေးတီးဗျာနော်လွှတ်သွားမကြောက်ပြီလားဟမ်ဟေ့ရန်ကုန်အဲ့ဒီလေးစီလာတဲ့တင်မို့မြေဆုံမှာဝဲမိပြီးတော့တင်မို့ကပါလာတဲ့ဒီဘုကလုံးစောစောမြုပ်ပြီးသိကုန်ပြီလေကွာကိုကန်းကျော်ဒီစိမ့်မှာဒါနောက်ဆက်မဟုတ်ဘူးနော်ငါတကယ်ပြောနေလားအဖေကအနောက်ပါမလားကြည်ကျော်ကငါတကယ်ပြောနေတာရောဟာဟဲ့ကြည်ကျော်ကြည်ကျော်လူပြေးလာလေကွာဟဲ့ကြည်ကျော်ဘာဖြစ်လို့ဒီလိုပြေးလာလဲကြည်ကျော်ဟာအဘဘာ။ဘာခံစားနေရတယ်လေ။ကျွန်တော်ဧကတိကိုဘလောက်ချစ်တယ်ဆိုတော့လေးလေးသိပါဘူး။ဒီကလေးကျွန်တော်ရမ်းချစ်တာဗျကျွန်တော်တို့ရဲ့နုနဲ့ပြုံပြတဲ့နှလုံးသားလေးတွေကိုရှင်ခွဲခွဲလို့မြတ်လို့ကံကြမ္မာကြီးကတေခွဲခွဲပလိုက်တာကျွန်တော်ရမ်းခံစားရတယ်ဗျအတူရဲ့လေးလေးကိုချင်းစားပါလေကိုငါတို့လေးလေးကိုချင်းစားကိုချင်းစားတယ်ဆိုတာတည်းငါတို့ရင်ထဲမှာခံစားနေရတယ်ထက်တူထက်မြလေးလေးလည်းခံစားနေရတယ်လေးလေးရတော့လေလေးလေးရဲ့ဝါးစွန့်ပြဲပြီရွှေရင်ကိုလေးလေးကချစ်လာခဲ့ရတဲ့သူကျွန်တော်ဆုံးဖြတ်လိုက်ပြီ
ไอ้ไม่เปลี่ยนหรอกไอ้ไม่เปลี่ยนหรอกไม่เป็นตัวมาเลยกว่าจะพ้องจ้องตัวไปเปล่าเอ้ยพ้องจ้องตัวมีตะคาได้ติงกันซิมั้ยเปลี่ยนตะคาต๊อกถั่วตัวไปหาดูเยพาตาอีโอซออีเนี่ยลิลิอ่ะลีลาไล่ซ่าเกิดอ่ะวะลิลิเลยหาดูเนี่ยดูพ้องจ้องตัวไปหันหมดตัวพี่รอตกตั่น ကိုရင်ပြေဆုံးတော့ဒူရီကိုမြင်ရတာဂျီကိုရရှင်နာလုံးပါလေဗျာအေးငါလည်းအဲ့လိုဂျီကွဲရတယ်ရှင်နာရတယ်ကိုမြင်မြပြောက်ဖို့ငါတို့တူရင်းရောက်တသနာဘောင်နဲ့ဝင်မယ်ဆိုစိတ်ဒုလုံးချလိုက်ပြီဟုတ်တုံးလပါလိုက်ရင်တသက်လုံးတသက်လုံးသူကတော့ထွက်မှာငါသုတ်တဲ့တင်းကြိုင်တော်ပြီးဒူရင်းချက်မှာဟုတ်ကျောင်းနဲ့ကကြီးရောသဘောတူရလားဘာတူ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 ကွာငါတို့နေရောက်တသနာဘောင်ကိုဆုံးဖြတ်ပြီး
ုံးသားနဲ့ရောကဲပါဗျာဆရာတို့တော့ရှောက်ပြီးသားမှာဟိုဆရာတို့ရှောက်တာဖြစ်တယ်ရှောက်ပြီးပြန်ခက်တယ်နော်ကျုပ်တို့ကလည်းပြန်ပြင်မှာမဟုတ်ပဲကံဆိုရဲ့ငါတို့ကမပြင်ဘူးကဲပါဆရာတို့စီတော့ပို့ပြီးပါကွာလာဗျာဒါလေးတို့စဉ်းစားထားပြီးကြပါလားဒီလိုထက်ထက်ကကစဉ်းစားပြီးစိတ်ဆုံးဖြတ်ချက်ချပြရပြီလားဘုန်းကြီးကြားပြီးပါပြီစိတ်မကောင်းနဲ့ဖြစ်ရပါတယ်ဒါကလေးတို့ဘယ်တော့ခံစားရမလဲဆိုတာဘုန်းကြီးနားလေပါအဲ့သူတို့ညာလေသာသနာပုံကိုစိတ်ဖြည့်စရာတစ်ခုလို့မောင်ဒုက္ခမေဒုက္ခများကွန်ခုစရာလို့သတ်မှတ်တာဘုန်းကြီးမကြက်တပီးတော့သာသနာ့ဘောင်ရာသစ်ပံဝင်ဖို့ဆုံးဖြတ်ပြပါဦးဒီတကားလေးရအောင်တပီးတော့လည်းတသက်လုံးသင်္ကန်းစီကိုဆုံးဖြတ်ပြပါဦးဗျာတပီးတော့တော့ပါထွက်မှာပါဗျာအေးဝင်ကြီးထွက်ကြီးတော့မလုပ်ကြနဲ့နော်ဆေးချဆေးချပါဗျာဆေးချပါသာတူသာတူသာတူဒကမလေးကဘာသူတို့ဟုတ်အိတ်ကြီးပါဗျာဟေးနို့ဒီမောင်နေ့တည်းမှာပါသွားတယ်ဆိုမှန်ပါပါဗျာဒီမောင်မောက်တဲ့အစီအစဉ်ပြီးတော့ပါမသွားပါဘူးတပည့်တော်ကတစည်းနဲ့လာခဲ့ပါဗျာလက်သက်ပါဝိပါမယ်တော့ထွက်တော့မယ်ဆိုတဲ့ဒကလေးကရောဘလို့တို့မှန်ပါဗျာရန်ကုန်လာတဲ့ဧည့်သည်တွေကဒီမှာတပည့်တော်မရှိရင်တောင်းဖို့လာမှာလေအခက်အခဲတွေအများကြီးဖြစ်ဖို့လမ်းညွှန်ပါတယ်ဗျာ။ဒါကြောင့်လည်းနော်။ကျေးဇူးပါဗျာ။ဒီလေး။ဟုတ်။အဲ့လိုလမ်းညွှန်ပါတယ်ဗျာ။အဲ့တို့ကြောင့်တပည့်တော်ကလည်းအင်းလာခံပြီးလောကီလူ့ဘဝထဲမှာပဲတပည့်တော်ရေစုံတော့ကိုပြပါဗျာ။ဒီမောင်နေ့တဲ့မှာဘာပါကြဘူးတဲ့ကျမဖေဟာအဲ့တော့တခါကြီးရောဘလို့စိတ်ကူးလဲ
ဟိုတပည့်တော်ကဟိုးရင်ကလေးကဟိုသာသနာ့ဘောင်ဝင်နေတဲ့သူဆိုတော့သင်မနဲ့ဒီဖြစ်စေမနဲ့ဒီဖြစ်စေတပည့်တော်ရာသက်တန်သာသနာ့ဘောင်ဝင်ကိုစုံးဖြတ်ပြီးသားပါဗျာရှင်ไอ้ยาตะบาวุ่นไหนเองนั่นนี่ก็จะพูดอยู่ยาเลยสระเปียก้องดูดล่ะสิเลยไปครับเองนั่นนี่ก็วุ่นไหนเลยเองนั่นวุ่นเลยผิดตาไปดิสระเปียก้องดูดสิเลยไปเอ๊ะဒီမှာရဲ့ဝက်လေကုလို့ရတာပါပဲတခါကြီးကောင်းပါလေဗျာတင်းတော့ပါလေဗျာကဲကဲကဲတခါကြီးသာတော့မဟုတ်ဘူးဒီသာကိုဒီမှာလည်းအစ်စ်တင်းတယ်ပြောပါဦးပြောပါဦးဒီပြီးတော့ခွင့်ပြုပါဦးဗျာဒီပြီးတော့ပြောတိုင်မဲလိုက်ပါဦးဗျာလာဝတ်တယ်နေပါဟေးကောင်ကြိုင်ချုံဒီမှာလာမယ်လားမင်းရဘယ်ရောရောလိုက်သွားအောင်ဟောဒီလိုလေးဗျာဟိုသူတို့တိုင်မဲနေတဲ့မှာတပည့်တော်အကြံလေးပါလေးလိုက်ပေးမလားလို့ပါဗျာငါတဘဲမင်းဟာလောကီရဲ့လောဘဒေါသမောဟအပူဓာန်ကြီးမကြခင်ကတော့အဲ့တော့မင်းကငါတရားလုံးပြီသာသနာဘုံကိုသူ့သွင်းမှာဖြစ်ဗျာတပည့်တော်သာသနာဘုံသူ့သွင်းမယ်ဟုတ်တယ်ဟာဖြစ်မှာမထင်ဘူးရှင်ဗျာဟိုတပည့်တော်အုတ်ထင်းသူဗျာခွင့်ပြုမှမထင်ဘူးဟာကန်ချုံဖေဟာမင်းငငယ်လေးတွေငါလက်အောင်မှာနေပြီးတော့ငါအုတ်ထိန်းလာတာလေငါဖွင့်ပြုတယ်သာသနာ့ဘောင်ဝင်လို့ရတယ်အဲ့တော့ရှာမကြည့်နဲ့ဒီညနေမျိုးဆန်ကြမယ်သာမဏေဘောင်ကိုသွင်းမယ်မနေ့ဖန်သေဝင်ပြီးတော့ယဟန်ဖြစ်ပြတော့မှာဒါပဲသူကလည်းမရှိဘူးဆရာတော်ဘုရားသိကြတာစစ်တယ်မတော်ဘုရားလေးကြည့်ယူပါလားပါဗျာဒါတပည့်တော်ရဲ့စမီးအီဗီမမှီပါလေကွယ်သာသနာ့ဘောင်ဝင်မဲ့အာဇာနည်ပုဂ္ဂိုလ်လုံးအချိန်မဲလေးအတွက်မှဆွဲခေါ်သွားနိုင်တဲ့ဓမ္မလေးပဲအဲ့ဒါလေသူ့ပြစ်မရှိပါဘူးဗျာစိတ်မခံတာတပည့်တော်ရှိသေးတော့ဒါနဲ့ဒကာလေးရဲ့ဦးလေးဒကာပြည့်စုံရောအဆင်ပြေလားသူကြောင်းကိုတစ်ခေါက်ကြည့်တော့ရောက်မလာတော့ဘူး။သူ့စိတ်ကမှတော့ရောက်နေမှာပါဗျာ။ဒါမဲ့လီလီယာအမွာလေးမွေးထားတော့သူ့လီနန်းနဲ့တော့လက်မလဲဘူးဖြစ်နေတာဗျာ။ဟုတ်ဒီလောက်လုံကြာသွားပြီလား။အေးဖုံဖုံစိတ်ထဲမှာမနစ်တလီယာလိုပဲမှတ်နေတာ။အေးလေတို့ရော်ပဲကိုလေကားတွေဆောက်ပြီးတော့ပုံလန်းခီးရပေါက်နေတာကြာပြီပဲ။အေးမင်းဦးလေးကိုတွေ့ရင်ပြောလိုက်ကြားလား။ဖုံဖုံကတွေ့ကျင်တယ်လို့သူမျိုးသမီးဒေါ်လေးရှိရင်ရှိမှာတော့မပြောရဘူးဗျာဘာလို့လို့ဟိုလေးလေးကတစိမ့်ရှိရင်ဒေါ်လေးရှိရင်တာသားပေါ့ဝင်ဝင်ကြီးပဲပြောနေလို့ဗျာအဲ့လိုချိန်ချောက်နေလို့ကဲကဲကဲတကားလေးတို့တကားလေးဦးလေးတို့ကိုတွေ့ရင်ဖုံးဖုံးကတရားတော်ကိုချင်းမြင့်မယ်လို့စိတ်ကူးထားတာအဲ့အခုလူမစုံတော့တရားကောင်းစင်မဲ့ဘုန်းကြီးပြောလိုက်တိတ်ပါဗျာအေးဖုံးဖုံးဟောမဲ့တရားကောင်းစင်ကချီယူခေါ်ယူလိုက်တော်မူတဲ့ကဲတရားကောင်းတွေကဒကာလေးတို့ဘာတဲ့တို့ချီယူခေါ်ယူလိုက်တော်မူပါဗျာ